မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။နမောတတဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ။နမောတတဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ။နမောတတဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကျမတို့သမထနဲ့ဝိပဿနာနဲ့ပတ်သက်ပြီးတော့ကျမတို့မေးခွန်းတွေထပ်ထည့်ထားတဲ့မေးခွန်းလေးတွေပေါ့နော် new question ပေါ့အဲ့ဒီမှာဟိုကျမတို့ဟိုအရင်ခုဒီမှာဥစိန်ဦးရဲ့မိကွန်းနေတော့ကျမတို့ဖြည်ပြီးသွားပြီเนาะဒါလေးတွေပြင်နာလေးလည်းတင်ပြီးသွားပြီအဲ့ဒီမှာအခုကျမထုတ်တာရောနောက်တစ်ခုဟိုဒေါ်မေရီမိုးထက်ဦးเนาะသူ့ရဲ့မိကွန်းလေးတွေရောအခုကျမထက်ထည့်ထားတယ်အဲ့ဒါလေးဓမ္မမိတ်ဆွေတို့တင်ပြီးသွားပြီအဲ့ဒီမှာနံပါတ်1 new question 1အနေနဲ့ကျမတို့ဟိုဘက်ကဥစိန်ဦးရဲ့မိကွန်းထဲမှာဝင်သွားတယ်အဲ့ဒါသမထနဲ့ဝိပဿနာရဲ့အဓိပ္ပာယ်နော်အတိအပဲကိုမေးရင်အဲ့ဒါသူကဆယ်မှတ်တန်တာပေးမယ်ဆိုရင်အဲ့ပုံစံဖြေရမယ်အခုကျမတို့အတူလေးပဲဆိုရင်တော့ဥစိန်ဦးရဲ့မေခွန်းတယ်မှာသမထဆိုတာဘာလဲဝိပဿနာဆိုတာဘာလဲအခုကျမတို့ပုံရည်အများကြီးတဲ့ကနှစ်မှတ်ခွဲမေးမယ်ဆိုရင်တော့အဲ့ဒါလေးပဲဖြေရမယ်နော်အခုဒီနေရာမှာအခုကျမတို့ဟိုဘက်မှာခေါ်ပေးထားတဲ့သုံးခုရှိတယ်အဲ့ဒါအတိအပဲအခုဒါQuestion 2ပေါ့เนาะဒီဟာကြာရင် new question လိုအပ်တဲ့ဟာထပ်ပြီးတော့ထုတ်တာပေါ့အဲ့ဒီမှာယနေ့ခေတ်လူအများစိတ်ဝင်စားလျက်ရှိသောဘာသာရေးလုပ်ငန်းတစ်ခုဖြစ်သောကမ္မထံအထုတ်ခြင်းရည်ရွယ်ချက်များကိုဖော်ပြပါလို့ပြောရင်ဒီဟာကြတော့ဆရာတော်ကြီးရဲ့ဒါအဖွင့်မှာပါထားတဲ့ဟာလေးကိုဖြေထားတာเนาะဒီနေရာမှာကမ္မထံအထုတ်ခြင်းရည်ရွယ်ချက်မှာတမထကမ္မထံအထုတ်ခြင်းရည်ရွယ်ချက်တွေဟာစိတ်လှုပ်ရှားမှုစိတ်ဖြည်စည်းများကိုလျှော့ချရန်ဝိပဿနာကမ္မဋ္ဌာန်းအားထုတ်ခြင်းရဲ့ရည်ရွယ်ချက်မှာတန်ត្រာဝိသင်းရဲ့မှလွတ်မြောက်ရန်ဖြစ်ပါသည်ဆိုတာဖြေပြီးသွားပြီနောက်တစ်ခါ question number 3အနေနဲ့တမထနဲ့ဝိပဿနာတို့သည်မိသည့်တရားမျိုးဖြစ်သည်နည်းလို့ပြောရင်တရားကြတော့အတိအပဲကိုမေးတာမဟုတ်တော့ဘူးမိသည့်တရားမျိုးလေလို့ပြောရင်ဒါနအနေနဲ့လားသီလအနေနဲ့လားဘာဝနာအနေနဲ့လားကုသိုလ်တွေထဲမှာဘယ်ထဲမှာပါလဲဆိုရင်ပွားများအထုတ်ရမိဘာဝေတ္တဗတရားမျိုးဖြစ်သည်ဆိုရင်ပါဠိလေးတွေမသိရင်မဖြေနဲ့ပေါ့တကယ်တမ်းပြောရင်ဘာဝနာတရားတွေမှာပါတာပေါ့နော်ဘာဝေတ္တဗပွားများအထုတ်ရမိတရားဒါမှမဟုတ်ရင်လည်းဘာဝနာတရားတွေမှာဖြစ်ပါသည်လို့ကိုယ်သိရမယ်နောက်တစ်ခုကဘယ်အချိန်မှာတမထကိုကျင့်စဉ်ကျင့်ရမလဲလို့ပြောရင်မငြိမ်မသက်ဖြစ်နေတာရောက်ရခန့်နေတာဒါဆရာတော်ဖျားရဲ့မြန်မာစကားပေါ့နော်လှုပ်ရှားနေတဲ့စိတ်တနည်းအားဖြင့်ဒါနိဝရဏတွေငြိမ်သက်တည်ကြည်မှုတမာတိဆိုတဲ့ဧကက္ခတာရရှိဖို့တမထကျင့်စဉ်ကျင့်ရမယ်အဲ့ဒီလိုစိတ်ငြိမ်သက်လာပြီးတဲ့တမထကြောင့်တမာတိစိတ်ငြိမ်သက်ပြီးထူးခြားတဲ့ဉာဏ်ဉာဏ်ရရှိရင်တော့ဝိပဿနာကျင့်စဉ်ကိုကျင့်ရမယ်ဒီနေရာမှာဝိပဿနာကျင့်စဉ်စွာစိတ်မငြိမ်သက်ဖဲနဲ့လည်းကျင့်လို့မရဘူးဆိုတာသိစေခြင်းလို့စိတ်ငြိမ်သက်ပြီးနံပါတ်၄တမထနဲ့ဝိပဿနာကျင့်စဉ်နှစ်မျိုးလုံးကပဲဒီနေရာမှာဝိစာဘာဂိယဆိုရယ်ကိလေသာကိုပယ်တတ်တဲ့တဲ့မဲ့ညံအဓိကတော့မဲ့ညံကိုဝိစာဘာဂိယလို့ခေါ်မယ်ပြီးရင်မဲ့ရဲ့အကျိုးဖိုညံကိလေသာကိုညင်းစေတဲ့ဖိုညံတိကျေစုပြုသည့်တရားတွေပါပဲနောက်တစ်ခါတမထစိတ်ငြိမ်သက်မှုတမာတိကျင့်စဉ်ရောထူးခြားတဲ့ဉာဏ်အမြင်ရရှိတဲ့ဝိပဿနာကျင့်စဉ်နှမျိုးလုံးပြီးနိဗ္ဗာန်သို့ရောက်ရှိနေပါလေဆိုမိသည့်တရားလဲလို့မေးရင်ဒီပုံစံနဲ့ဖြေရမယ်เนาะနောက်တစ်ခါတမထကျင့်စဉ်မှာပါရှိတဲ့ကတိုင်းပညာအာယုန်တွေကိုဖော်ပြပါဆိုတာဓမ္မမိတ်ဆွေတို့သိပြီးသားเนาะကတိုင်းပညာအာယုန်တွေကဓာကြီးလေးပါကတိုင်းအယောင်ကတိုင်းလေးပါနဲ့အပေါက်ခင်းလင်းနဲ့အယောင်လင်းဆိုတဲ့အာကနအာပေါ့နော်ဒါလေးတွေကတံမြင်ပြန်ထည့်တာဆရာတော်ဘုရားဟောတရားတွေမှာပါလို့နံပါတ်5တမထကျင့်စဉ်ဖြင့်ရရှိနိုင်တဲ့တမာတိအစဉ်များကိုဖော်ပြပါစို့ဟိုဥစိယူမေကွန်ရဲ့
့လာမိကွန်းနံပါတ်28မှာဒါတွေအကုန်ပါပြီးသားတစ်ခုချင်းတစ်ခုချင်းပြန်သိဖို့ထည့်ပေးထားတာပါတမထခြင်းစင်မြင်ရရှိရဲ့တမာရီအစင်မှာဥပ္ပစာရတမာဒီဆိုတဲ့ဇန်ရခန္ဒီအစင်ရဲ့အပနာတမာဒီဆိုတဲ့ဇန်ရပြီးအစင်ဟူ၍နှစ်မျိုးရှိပါတယ်နောက်တစ်ခုကတမထထဲမှာပါနေတဲ့ဖျားကုံတော်ပွားပြီးသမထကြည့်ရင်ရသလားဇန်စင်တိရသလားဒီလိုလေးမင်းကြောင်းသွားမှဆိုလို့ဒါလေးထည့်ပါတယ်ဘုရားကုံတော်ပွားပြီးရင်သမထကျင့်လို့ရပါတယ်ဘုရားကုံတော်အခြေပြုပြီးရရှိတဲ့သမာဓိသည်အပနာသမာဓိဆိုတဲ့ဇန်စင်တိတော့မရနိုင်ဘာကြောင့်လဲဒါသည်အလွန်လေးနဲ့တဲ့ပရမတ်အယုံဖြစ်လို့တကယ်လို့များဒီနေရာမှာဘုရားကုံတော်ပွားပြီးသမထဝိပဿနာကျင့်ရရပါလားဘယ်အကျိုးတွေရရှိနိုင်တယ်လို့မင်းဘယ်လိုပြောမလဲဘယ်လိုဖြေကြမလဲဖျားကုံတော်ပွားပြီးသမထရောဝိပဿနာရောအာထုတ်ရရပါသလားဆိုရင်ဘယ်လိုဖြေမလဲအာထုတ်ရရပါတယ်ပေါ့ဒါဆိုရင်ဘာအစင့်တွေရရှိနိုင်တယ်ဆိုဘာတရားတွေရရှိနိုင်တယ်ဆိုရင်သမထကျင့်ရင်ဥပ္ပစာရာတမာဒီဆိုတဲ့ဇန်ရခန္ဒီအဆင့်ထိရနိုင်တယ်ဝိပဿနာပြောင်းခြင်းမေဖို့နိဗ္ဗာန်တိုင်ရတာပေါ့နိဗ္ဗာန်မှာပါမှာပေါ့ဟုတ်တယ်နော်မေဖို့နိဗ္ဗာန်တိုင်ဆိုတော့မေဘနဲ့ပါလုံးရနိုင်တယ်လေးပါလုံးပေါ့ဖို့လေးပါလုံးရနိုင်တယ်ဒါလေးသိရမယ်နော်ဒါလေးမေးရင်ပြောင်းဖြေချက်ရမယ်အာနာပါနကမ္မထံသည်တဲ့မိသည့်ဇန်တိုင်ရရှိနိုင်ပါသနည်းတဲ့အာနာပါနလို့ပြောရင်ကျမတို့အဘိဓမ္မာနဲ့တင်ထားရင်ပြင်စကဆံပေါ့ဒါမဲ့ဆရာတော်ဖေဟာစတုတ်ကဆံဆိုတော့ကျွန်မနှစ်မျိုးစလုံးဖြည့်ပေးထားတယ်ဟုတ်ပြီနော်ဒါကြောင့်အာနာပါနကမ္မထံကြောင့်ရရှိနိုင်တဲ့ဇံများမှအဲ့လိုလေးဖြည့်ပို့ကောင်းတာပေါ့နော်စတုတ်ကနီးနဲ့ပထမဇံကနေစတုတ်ထဇံတိုင်အောင်စတုတ်ကဆံ၄ပါးဘယ်စတုတ်ထဇံလဲစတုတ်ထဇံဟိဆိုနှစ်မျိုးရှိတယ်ရူပစတုတ်ထဇံနဲ့အရူပစတုတ်ထဇံဟုတ်လားအရူပမရနိုင်ဘူးเนาะအရူပဆိုတာအာကာသနင်းစာဆိုရင်အပေါက်ဟင်းလင်းကောင်းကင်ပြည့်ညက်ကြီးကိုအာယုံပြုရမှာဘယ်ကနေအာနာပါနကနေအပေါက်ဟင်းလင်းရွှေ့လို့မရဘူးသူကဘာအနေနဲ့လဲကတိုင်းငါမှခွာလို့ရတာဒါကြောင့်ဒီအာနာပါနကမ္မထံသည်စတုတ်ကနေအရာပထမဇန်နေစတုတ်ထဇန်ဘာစတုတ်ထဇန်ရူပစတုတ်ထဇန်ပြင်စကနေအရာဘယ်ဇံကနေဘယ်ဇံလဲပထမဇံကနေပြင်စမဇံဟိဆိုနှစ်မျိုးရှိတယ်ရူပပထမပြင်စမဇံလားအရူပပြင်စမဇံလားဆိုရင်ရူပပြင်စမဇံအဲ့လိုဖြေရမယ်ပထမဇံဒုတိယဇံတတိယဇံသတုဋ္ဌဇံပြင်စကနေနဲ့ဟလာပြင်စမဇံဆိုရင်ပထမဇံကနေသတုဋ္ဌဇံထိရကျင်းတယ်ရူပဇံပြင်စမဇံဟေဆိုရင်ရူပပြင်စမဇံလားအရူပပြင်စမဇံလားဆိုရင်ရူပပြင်စမဇံပဲဖြစ်ရမယ်။တခါသတုကနိယဆို၄မျိုးရှိတဲ့နေရာမှာပထမဇံဒုတိယဇံတတိယဇံဆိုရင်ရူပရွယ်မေးစရာမရှိအရှိမရူပထည့်စရာမလိုသို့တော့သတုထဇံဟေဆိုရင်ရူပသတုထဇံလားအရူပသတုထဇံလားဆိုရင်ရူပသတုထဇံဒါအာနာပါနကိုပြောနေတာဒါကြောင့်ကုကျမတို့ကပထမဇံမှသည်စတုတ်ကနေရစတုတ်ထဇံတိုင်အောင်ပြင်စပကနေရပထမဇံကနေပြင်စမဇံတိုင်အောင်လို့ရေးလိုက်ပြီးဒါပေမဲ့အောက်နာလေးမှာကိုတိပါတယ်ဆိုတာလေးထည့်လိုက်ရင်အဲ့ဒါတွေအကုန်လုံးသည်ရူပဇံနဲ့သာဆိုင်တဲ့အတွေ့ရူပဇံအားလုံးရနိုင်တယ်လို့ရေးထားတာเนาะဒါလေးတွေကဟိုဂုံတူးမှတ်အနေနဲ့တနည်းအားဖြင့်ပြောရင်အာဘော်လုံးမဟုတ်ဒီလောက်အထိကိုနားလေပါတယ်လို့ဖြေဖို့ပဲနားလေเนาะဒါလေးရေးမယ်ကဲနောက်တစ်ခုမိသည့်ပုဂ္ဂိုလ်များသည်တဲ့အာနာပါနကမ္မထံဖြင့်တဲ့ဇံမဲ့ဖို့တန်ရရှိနိုင်ပါသနည်းဆိုရင်လေဒါလေးကဆရာတော်ဘုရားဟောတရားမှာပါတယ်ဖယားဘေစိကဗုဒ္ဓယဟန္တာများသည်အာနာပါနဆိုတဲ့ဝင်လေထွက်လေရှုမှတ်ခြင်းအာနာပါနကမ္မထံဖြင့်ဇံမဲ့ဖို့တိုင်ရရှိတယ်ဆိုပြီးတော့ဒီမှာဥပမာလေးခြေခဲ့တော့ဂေါရမမြတ်စွာဘုရားသည်เนาะထွက်လေဝင်လေပေါ်အခြေပြုပြီးတော့လေဇံရခဲ့တယ်အဲ့ဒီဇံကိုအခြေပြုပြီးတော့ဝိပဿနာအာယုံပြောင်းလိုက်တဲ့အခါမဲ့လေးပါဖို့လေးပါလုံးရောက်ရှိပြီးတော့ဘုရားအဖြစ်ကိုရရှိပါတယ်ဒါကြောင့်ကျမတို့မဲ့လေးပါဟလာဘုရားကိုတန်းရသွားတယ်ထင်ပါဆိုလို့
မက်လေးပါအစင်စင်ကူးတယ်ဆိုရင်မက်လေးပါပြင်ဖိုးလာတာပေါ့နော်ဒါကြောင့်အစင်စင်ကူးပြီးနောက်ဆုံးဖျားဖြစ်သူရောက်ရှိသွားပါသည်လို့ကျမတို့ရေးလို့ရတယ်ဒါမှမဟုတ်လေဒီမှာမက်လေးပါအစင်စင်လို့မရင်မက်လေးပါဖိုးလေးပါအစင်စင်ကူးပြီးဆိုပြီးရင်ရောမရဘူးလားရတယ်เนาะဒါသိရမယ်ကဲတော်ပြီအာနာပါနကမ္မဋ္ဌာန်းရှုထောက်ကနေပြီးတော့ဒါလေးတွေကအင်တန်ကောင်းလို့ထည့်ထည့်ထားတယ်ဘာလပဏိတသတ်မှတ်ချက်ကိုပေါ်ပြပါဆိုရင်ဒရမစ်ရှင်တို့သိပြီးသားဒါပြန်နှွေးရင်ဘာလဟူသည်အသက်ရှုယုံမျှတာလေးကိုအသုံးချပြီးတော့ဟိုမှာတော့ပညာကိုမရဘူးဆိုတော့ကျမကတော့ဝင်လေထွက်လေသည်တမာတိရောမရဘူးလားရတယ်ပညာရောဒါကြောင့်ကျမကသမာဓိလေးပါထည့်ပေးလိုက်တယ်။ဘာလို့လဲ?အာနာပါနကမ္မထံသည်တမထရောဝိပဿနာအောင်နှစ်မျိုးစလုံး။တမထအနေနဲ့ဆိုရင်ရူပဆံအကုန်လုံးရနိုင်တယ်။ဝိပဿနာဆိုရင်မဲ့လေးပါလုံးဖို့လေးပါလုံးအကုန်ရနိုင်တယ်။ဒါကြောင့်ဟလာဒီနေရာမှာဇံရရင်သမာဓိပေါ့။ဇံဆိုတာသမာဓိပဲ။နော်မဲ့ဖို့ဆိုတာပညာပဲမဟုတ်ဘူးလား။ဒါကြောင့်ဒီနေရာမှာဘာလဆိုတာလေကိုအသက်ရှူယုံမျှတာအသုံးချပြီးတော့မိသည့်တမာတိပညာမှမရရှိသူပေါ့ပဏိတသူတော်ကောင်းပညာရှိကတော့လေကိုအသက်ရှူဖို့ရန်အသုံးဝင်တဲ့အသက်ရှင်ဖို့ရန်အသုံးဝင်တဲ့လေကိုဇန်နေရောမက်ဖို့ရရောတဏီအားဖြင့်ဂိတ်ဆုံးနိဗ္ဗာန်တိုင်အောင်ရရှိသည့်တိုင်အောင်အသုံးချသွားနိုင်မှာလေဆိုရေးထားဒါလေးတွေဟာအင်မတန်ကောင်းတာဆိုရင်ကောင်းနေဆိုတာလေးတွေမယူနဲ့ကိုကိုကိုဘယ်ထဲပါနေလဲဆိုတာလေပြန်သုံးသပ်နော်ဒါလေးကကျမတို့လှုပ်နှိုးသလိုပဲကိုဒီဘယ်ထဲပါနေလဲကျမတို့ဘယ်ထဲပါနေလဲပန္ဒိတာလားဘာလာပဲအခုကျမတို့လေးကိုရှူးမနေဘူးလားဘယ်နေနဲ့ရှူလဲအသက်ရှင်ဖို့ပဲရှူးနေတယ်သို့တော့ဘာတမာတိရလဲဒီဝေလေထွက်လေလေးမှတ်ပြီးတော့9မိနစ်လောက်နေဘူးလားဒါမလဲခောက်ဆွဲတထုပ်ပြုတ်စာ3မိနစ်လောက်ကော3မိနစ်လောက်လဲတီအောင်မနေနိုင်ဘူးတနာကြီးလဲတီအောင်မနေနိုင်ဘူးဆိုရင်ဘာတမာတိမှမရဘူးပေါ့ဟုတ်လားနောက်တစ်ခါဝိပဿနာအနေနဲ့ရရှုဘူးလားရှုလိုက်တဲ့လေးလေးဆရာတော်ဖះတင်ထားတဲ့အထဲမှာဝိပဿနာအနေနဲ့ဆိုဘယ်လိုရှုရမလဲလေးလေးရဲ့အတွေ့အထိလေးလေးထိတဲ့နေရာနော်ဝင်သွားရင်ဝင်သွားမှန်းသိတယ်ထွက်ရင်ထွက်မှန်းသိတယ်ဆိုတာရောသုံးချက်စလုံးကိုမြင်အောင်ရှုဘူးလားအဲ့ဒါဆိုရင်ဝိပဿနာဘက်ကိုလာတော့မှာပဲအဲ့ဒါဆိုရင်အဲ့ဒီမှာဝင်တဲ့လေးလေးရဲ့အတွေ့အထိဖွတ်တတ်ပါယုံထိသွားတာကိုထိမှန်းသိတဲ့နေရာလေးသည်ယုံဟုတ်ပြီနော်အဲ့ပြီးရင်အဲ့ဒီနှစ်ခုထိသွားတာကိုထိမှန်းသိတာကနံအဲ့ရောယုံတဲ့နံလေးကိုပိုင်းမိလားသိရမှာပေါ့ဟုတ်တယ်နော်ပြီးရင်ကောအဲ့ဒီယုတ်တရားနံတရားမှာခုနပြောတဲ့ဘလို့ဖြစ်နေတယ်လဲလို့ပြောရင်ထိနေတဲ့တိနေတဲ့စိတ်ကလေးသည်ယုံနှစ်ခုကြောင့်ထိမှုကြောင့်ပေါင်းဆက်မှုကြောင့်ဖြစ်လာတာအကြောင်းမဲ့ဖြစ်လာတာမဟုတ်ဒါရောရှုဘူးလားအဲ့ဒီလိုရှုနိုင်ရင်ခုနကလိုရုပ်တဲ့နံနဲ့ပိုင်းရင်နာမရူပပရိသောက်ထဲမှာမဟုတ်လက်တွေလုတ်ကြည့်ပါလားအိခန်နီးလေးပဲဖြစ်ဖြစ်ခဏလောက်ငြိမ်နေတဲ့အချိန်လေးပဲဖြစ်ဖြစ်နော်ဒါမို့လို့ရှိရင်အဲ့ဒီလိုလေးသိအရာသည်ပစ္စယပရိကညံဟုတ်ပြီနော်အဲ့ဒီမှာအဲ့ဒီသဘာဝလေးကိုကိုဆက်ရှုရင်အဲ့ဒီထိတိနေတဲ့စိတ်ကလေးသည်နောက်တစ်ခါလေးလေးဝင်လာတဲ့အချိန်မှာမရှိတော့ဘူးခုနကလေးလေးကလေတစ်ချိန်လုံးဟလာတွန်းပြီးတော့ဝင်လာတာလေးမဟုတ်ဖဲနဲ့ဝါရောအတွေ့အထိတွေမဟုတ်ဖဲနဲ့တခါတရံကြရင်နှွေးနှွေးအေးအေးလေးရောဖြစ်နေတာမရှိဘူးလားဒါဆိုတေစောနုနုညံ့ညံ့လေးတိသွားတာရှိသလိုခက်ကြမ်းကြမ်းလေးတိသွားမယ်အဲ့ဒါပထဝီဆိုမတူတဲ့သဘာဝလေးသိရင်ခုနကတိနေတဲ့ရုပ်ကလေးစီအခုချိန်မှာမရှိတော့ပါလားအဲ့ဒါဒီပြောင်းလဲသွားတာပေါ့အနေစာလာပုံစံလေးတွေကပြောင်းနေဒီနေရာလေးတွေမကောက်နောက်သတိထားကြည့်အဲ့ဒီလေးလေးဘလောက်ထိဝင်သွားလဲဆိုကျမတို့နောက်ပိုင်းကျရင်တမာတိဘက်မှာပြောရင်ထွက်လေဝင်လေအဲ့ဒီထိတဲ့တိနေရာလေးဒီနေရာလေးတွေမကောက်အထယ်ထဲမှာရောတိသွားသလားဆိုတမာတိရရင်အဲ့လိုကုန်တိသွားမှာအဲ့ဒီလိုအနေထားလေးနဲ့ဆိုရင်ဝိပဿနာလမ်းကြောင်းပေါ်ရောက်သွားမှာအဲ့ဒီလိုလေးကျမတို့
အတုံးချသွားနိုင်ရင်တော့ပန္ဓိတာပေါ့စာအုပ်ထဲမှာစာမွေးဖြစ်ုံနေမကျက်နဲ့လက်တွေ့ကိုကဟဲငါတို့ကတော့လေဘာလပဲလေဆိုဘာလမှာမရက်နဲ့ဆက်ပြီးတော့ပန္ဓိတာဖြစ်အောင်ကြိုးစားလို့မရဘူးလားဒါပဲပေါ့အနောက်နိုင်ငံတွေမှာဟလာကုကျမတို့ကဘာတွေကဘာနိုင်ငံတွေမှာဗုဒ္ဓဘာသာဝင်နေမှမဟုတ်ဘူးကျမတို့စိတ်ကိုစိတ်ရဲ့အညစ်အကြေးတနည်းအားဖြင့်တို့ကစိတ်အညစ်အကြေးတွေဘာကြီးလဲတို့သိတာမဟုတ်ဘူးစိတ်တွေမတည်မငြိမ်ဖြစ်နေတယ်တော့တန်ရှင်နေများတယ် stress တွေများနေတဲ့အချိန်ချင်းဒီလိုလေးငြိမ်အောင်လေးပဲဝင်လေထွက်လေနဲ့သွားတာပဲအဲ့ဒါဆိုရင်သူတို့ဒီဘာလာတဲ့ဘာလာပန္ဓိတာတဲ့ဘာလာပန္ဓိတာတဲ့ဘာလာတမာရိအောင်သူတို့စူးစမ်းနေတယ်ဟုတ်လား stress တွေလျှော့ချနေဆိုကျမတို့မြန်မာနိုင်ငံမှာအခုကျမတို့ဒီမှာဆရာတော်ဖေကလည်းသင်ပေးတယ်ဖေဆင်ကလည်းဟောထားတယ်ဒါပေမဲ့ကျမတို့တွေကအသုံးမချရင်ကျမတို့ဘယ်ထဲပါနေမှာလဲဒီဘာလာပဲအဲ့လိုလေးမြင်ပေါ့နော်ဒါကြောင့်ဒါတင်လို့တည်သွားပြီးရင်ဘာလို့ရမလဲလက်တွေ့ကျင်ရှိပြီပေါ့ကဲစာပေလာအာနာပါနတတိကမ္မထံရှုမှတ်ပုံဖော်ပြပါလို့မေးရင်စာပေလာအာနာပါနတတိကမ္မထံရှုမှတ်ပုံမှာပါဠိတွေမရရင်မရေးပါနဲ့เนาะမြင်ဘူးအောင်ကျမတို့ဒါလေးတွေသိအောင်ထည့်ထားတာပန်လင်းကံအာဘုစိတ်တဝါဟုတ်လားဒါဆိုရင်အမျိုးသားဖြစ်ရင်တင်မလင်းခွေတိုင်းမှာအမျိုးသမီးဆိုရင်ထက်ဝက်တင်မလင်းခွေပေါ့နော်ဒါထက်ဝက်ပလင်းခွေတိုင်းမှာဆိုတာဒါလေးသိရမယ်ဥဆုံးကာယံပဏိတိစာဆိုရင်ခန္ဓာကိုယ်ကိုဖြောင်ဖြောင်လေးဟလာခါထက်ပိုင်းခန္ဓာကိုယ်ဖြောင်စွာထားပါပฏิမူခံတတိန်ဥပတ်ထပိတဝါနှာခေါင်းကနေပြီးတော့ရှူသွင်းရှိုက်ထုတ်လိုက်တဲ့အခါမှာလေထိတဲ့နေရာလေးမှာစိတ်ကိုအာယုံလေးအဲ့ဒီနေရာလေးကိုတတိထားလိုက်ပါเนาะဒီနေရာမှာနှက်ခမ်းရှည်နေတဲ့သူဆိုရင်အထက်နှက်ခမ်းပြနှက်ခမ်းတို့ရင်နှာသီးပြဒါလေးပဲသိပြီเนาะအဲ့ဒါလေးရေးမယ်ကဲနောက်တစ်ခုကမိကွန်းနံပါတ်7ကဒေါ်မေရီမိုးထက်ဦးရဲ့မိကွန်းလေးပါကောင်းပါတယ်တမထဖြစ်စေဝိပဿနာဖြစ်စေကြည့်မီဆိုပါကမကျင့်ခင်ဒါပေါင်းထားတာဥစိန်ဦးကကြတော့တစ်ချက်ချင်းရေးထားတယ်ခုဒါပေါင်းထားတာမကျင့်ခင်ဟလာတမထပဲဖြစ်ဖြစ်ဝိပဿနာပဲဖြစ်မကျင့်ခင်လှုပ်တဲ့လှုပ်ထိုက်တဲ့အချက်များကိုဖော်ပြပါအဘယ်ကြောင့်ထိုအချက်များပြုလုပ်ရန်လိုပါသနည်းဒီလိုမမေးဘဲနဲ့ဘာဝနာလုပ်ငန်းလုပ်သောအခါเนาะဒါအကုန်သုံးလို့ရတယ်မေတ္တာပွားသောအခါเนาะဖျားဂုံတော်ပွားတဲ့အခါအာနာပါနကမ္မထံအားထုတ်သောအခါဒါမို့ရင်ဝိပဿနာရှုသောအခါအကုန်လုံးခွဲမိလို့ရတယ်အာမထုတ်ခင်ဒါမို့လေရိတ်တာဝင်ရင်တရားမထုတ်ခင်တရားဟလာတရားအာမထုတ်ခင်အချိန်တိုင်းအချိန်တိုင်းဘာတွေလုပ်ရပါမလဲဘာကြောင့်လဲလို့ပြောရင်သုံးချက်သုံးချက်အများရန်ပါမယ်နံပါတ်၁ကသီလစောင့်တည်ဖို့သီလရှင်ကျေမှုရှိရန်သီလစောင့်တည်ပါဗောเนาะဒီမှာသီလစောင့်တည်စင်ကစင်ကြယ်မှုရှိရန်ဆိုရင်တကယ်တမ်းဆိုရင်ဘာထည့်ရမလဲသီလစောင့်တည်ပါဖြစ်တာเนาะသီလစောင့်တည်ပါဒါကျမအချက်အတိုလေးပဲရေးထားတယ်ဘာကြောင့်သီလစောင့်တည်ဖို့လိုတယ်လေသီလစင်ကြယ်မှုရှိဖို့ဘာဖို့လုပ်ဖို့လိုလေသီလဆိုတာကာယကံနဲ့ဝစီကံအပြစ်ကင်းအောင်လုပ်တာဒါကြောင့်စိတ်စင်လုံးရှင်ကြည်မှုကာယကံဝစီကံစင်ကြယ်နေတဲ့အပြစ်ကင်းရင်စိတ်နှလုံးရွှင်ကြည်မှုဖြစ်စေတဲ့အတွေ့အဲ့ဒီကြည်နူးနေတဲ့စိတ်ကလေးကိုသက်ဆိုင်ရာတမထကမ္မထံအာယုံပေါ်တင်လိုက်တာနဲ့ဉာဏ်ဉာဏ်ဝိတဝိစာရာပီတိဒုက္ခဧကဂရာဆိုပြီးတမာရိဉာဏ်ဉာဏ်ရနိုင်ပါတယ်ဒါကသီလစင်ကြယ်ရင်းနဲ့သီလမစင်ကြယ်ဘဲနဲ့တမာရိတွေထူထောင်မှုကမ္မထံတွေအထုတ်မယ်ဆိုရင်နဲ့အတိတ်တုန်းကမစင်ကြဲတဲ့အာယုံပုံရိပ်တရားဝင်လာနိုင်ပြီးတော့စိတ်ကနာမငြိမ်ဖြစ်ချင်းဆိုတဲ့ဥဒ္ဒစာတရားလွှမ်းမိုးနိုင်ရင်တမာတိတရားမိသို့မှမရနိုင်ပါဘူးတဲ့ဒါလေးကိုဆိုလိုတယ်အဲ့တော့တမာတိမှမရရင်ဘာလဲမဖြစ်ဘူးလေပညာဉာဏ်မဖြစ်ဘူးပေါ့ဒါခွင်းဆက်သွားမှာနော်ဒါဒီဒါကြောင့်သီလတမာတိပညာအဲ့ဒါလေးကိုအာယုံပြုပြီးဖြေမယ်နောက်တစ်ခါကမ္မထာအမထုတ်မီကိုကမသိနာမလဲတွေ့မိုင်မလဲလျောက်ဟလာမိဘတွေဆရာသမားတွေဟလာယဟန်တန်ကဆရာတော်တန်ကတွေအကုန်ပါတာပေါ့သူတော်ကောင်းတွေကိုအဖိုးဘွားတွေလည်းပါမှာပေါ့ပြင်မမိတာတွေရှိခဲ့ရင်တောင်းပန်ရန်နဲ့ဆိုပြီးတော့တခါတည်းရန်နှုတ်မဆောင်စည်းပဲပြင်မဆူဆဲမိတာဖြစ်တတ်တယ်အဲ့ဒီအချိန်မှာဝင်ချပါတယ်တောင်းပန်ပါတယ်လို့စိတ်ထဲကနေကြော့ဝင်ချခြင်းအဖြစ်တကယ်တော့ဒါလေးကဝင်ချတောင်းပန်တဲ့နေရာမှာစိတ်ထဲမှာနေမရအောင်နော်ဓမ္မမင်းရွှေမြတ်
တကယ်ကျင့်စဉ်နေကြတော့ဘာပါမလဲဆိုရင်မိဘတွေဆရာသမားတွေတကယ်လို့ပြင်းမာခဲ့တယ်ပေါ့နော်ခုနပြောတဲ့ဆရာတော်တန်ဃာတော်တွေပြင်းမာခဲ့တယ်ဆိုရင်အဲ့ဒီပုံကိုယ်တွေစီကိုသွားပြီးကိုယ်တိုင်ကိုယ်ကျတောင်းပန်ရတယ်ဒါဝိသုဒ္ဓိမဲ့ကြရင်သင်ရအဲ့ဒီပုံကိုယ်တွေကမရှိတော့သေးကုန်ပြီဆိုဘယ်လိုတောင်းပန်မလဲအဲ့ဒီကြရင်သူတို့ရဲ့သင်္ချမ်းရာမှာသွားတောင်းပန်ရတယ်ဟုတ်ပြီနော်အဲ့ဒီမှာသင်္ကုခိကာလလို့သင်္ချမ်းရာမရှိရင်ဘယ်လိုလုပ်မလဲအဲ့ဒီကြရင်သူတို့ရဲ့ကိုယ်စားဟာလားကျမတို့ဆရာသမားတွေကိုတောင်းပန်ပေးရတယ်အဲ့တော့ဆရာသမားတွေကဘာလဲသူတို့ရဲ့ကိုယ်စားဘယ်ဆရာသမားမှမသိရင်ဘာလို့လဲဖယားထင်တောင်းပန်တယ်ဒါပဲဒါကြောင့်ကျမတို့ကြားဖို့မှာပဲသီရိမာနဲ့ဥဒ္ဓမဥဒ္ဓရာလေနားလေတယ်နော်ဟလာသီရိမာနေပြီးတော့ပြည့်တစ္ဆာမှာသီရိမာသူ့ကိုဟလာသူ့သူ့မျိုးသားနဲ့ထားပြီးတော့ဟလာဝါရင်းသုံးလလုံးဖယားရှင်ကိုဆွန့်လုတ်ကျွေးခြင်းနဲ့ဥဒ္ဓရာဥဒ္ဓရာချွေးတလုံးလုံးနဲ့လုံနေတာသူ့ဟလာသီရိမဥဒ္ဓရာရဲ့ခင်မွန်းကနေပြီးတော့လှမ်းကြည့်ပြီးတော့ကြီးစန်းဒီမျိုးသမီးတော်တော်မိုက်မဲတာချွေးတလုံးလုံးနဲ့ပူပူလောင်လောင်နဲ့ဟလာဖះဆားရှိတဲ့ပုံကိုယ်တွေသူ့ယောက်ျားအမျိုးသားဖះရှင်မကိုးကွယ်ဘူးလေအဲ့ဒီလိုလှုပ်ကျွေးနေလိုက်တာဒီလိုတက်တောင်တက်တာမနေဘူးဆိုတော့အဲ့ဒီမှာသီရိမာဘာဖြစ်လဲဆိုရင်ဟလာခဏလေးနေရပေမဲ့ကြာလာလို့ရှိရင်အဲ့ဒါဘာဖြစ်လဲသူကသူ့ကိုယ်သူအိမ်ရှင်မလိုစိတ်ကထင်သွားတယ်အငှားဆိုတာသူမေ့သွားတယ်အဲ့ဒီအချိန်မှာဩငါယောက်ျားအပေါ်မှာဒီမိန်းမမြှူဆွဲပါလားဆိုကြည့်ဗဝတယ်လို့မေ့ကုန်ကြတော့ထွက်ဘက်ဘုံနဲ့သွားလောင်းနေလေအဲ့ဒီအချိန်မှာဥဒ္ဓရာကဘာဖြစ်ဩကျေးဇူးရှင်မကြီးသူ့အကြောင်းပြုပြီးတော့ငါမှာဖျားမှုရှိတဲ့တန်ဃာတွေဝါရင်သုံးလားလုံးဆွန့်လုတ်ကျွေးခွင့်ရတယ်တီလာတွေလက်ဆောက်တီကိုရကျမ်းမာပါစေချမ်းဟုတ်မေတ္တာဟောကဒေါသအဲ့ဒီနှစ်ခုတွေ့ပေမဲ့ဘယားနိုင်လဲအဒေါသနဲ့ဒေါသဆိုဒေါသနိုင်တာပေါ့သူ့ရဲ့ထွက်ဘက်ဘုံတွေကအေးတယ်မလောင်းအဲ့ဒီကြတော့မှဟလာတိဥဒ္ဒရာရဲ့ဟလာချွေရန်တင်းပင်းတွေကဒီသီရိမာဝိုင်းပြီးတော့ထုကြထောင်းကြမယ်ဆိုဖမ်းချုပ်ကြတဲ့အခါမှာဥဒ္ဒရာမလုတ်ပါနဲ့ဟိုကလည်းမှားသွားမှန်းသိတော့တောင်းမှန်တော့ဘာလုပ်လဲအင်းငါ့ကိုမတောင်းမှန်နဲ့တဲ့ငါအဖေကိုတောင်းမှန်တဲ့သူ့ဖေကဘယ်သူလဲဆိုတင်းစားပြောတာဖယောင်းတောင်းပန်ခိုင်းတယ်အဲ့တော့ဆုလူနေတာသီလသမารီတွေနဲ့ရှိကြတဲ့ပုံကိုယ်ဒီပေါ်မှာပြင်းမှားရင်လေကိုယ်တိုင်လက်ချတောင်းမှန်ရတယ်အဲ့ဒီလိုတောင်းပန်လို့မရရင်ဖယားရှင်ကိုတောင်းပန်တယ်အဲ့တော့ဖယားရှင်ထံတောင်းပန်လိုက်တော့ဖယားရှင်ကဟောကြားတရားဓမ္မတွေပေးတဲ့အခါကျတော့ဘာလို့လဲသီရိမာလည်းဥဒ္ဓရာလည်းဘာကြောင့်ဖယားကိုတောင်းပန်ခိုင်းလဲဆိုတော့သီရိမာပေါ်မေတ္တာရှိလို့ပေါ့အဲ့တော့ဆိုလိုတာဖယားရဲ့တာဝကဖြစ်တာတာဝိကဖြစ်သွားတာပေါ့ဒါလေးတွေကကျမတို့ဆိုလိုချင်တာတကယ့်ကိုမိဘတွေဟလာဆရာသမားတွေအဆက်ရှိတဲ့ပုဂ္ဂိုလ်တွေပေါ်မှာပြင်းမှားရင်နှုတ်နဲ့တေချာတောင်းပန်ရတယ်ဟလာမတိနားမလဲတွေ့ဝေမိန်မတဲ့အလျောက်ပြင်းမတဲ့ကာယကံမှုဝစီကံမှုမနောကံမှုရှိပါတယ်ကိုယ့်အပြစ်ကိုကိုသိရတယ်အပြစ်ကိုအပြစ်လို့လဲဝင်ချပါတယ်ဝင်ခံပါတယ်နောင်မဖြစ်ရန်လဲစောင့်စည်းပါတယ်ဒါကြောင့်အစာတသက်မင်းအစာတသက်မင်းကြီးသည်သူ့ဖခင်ကိုပြင်းမတယ်သူ့ဖခင်ကဟလာအရိယာကြီးတောတပံအဲ့တော့ပြင်းမတဲ့အခါမှာနောက်ဆုံးအဖေကိုတတ်လိုက်မိသွားတဲ့အခါအဲ့ဒီနောင်တကသူ့ကိုနှိပ်စက်တယ်အဲ့ဒီအချိန်မှာအဖေကဘလို့တောင်းပန်မလဲမသိတော့ဖះစီလဲတိတ်သွားခြင်းတော့ဖះစီလဲမသွားရဲဖះရဲ့အကြောင်းတကားကြီးเนาะတာအဖះရဲ့ခုနပြောသလိုဖះရှင်ရဲ့တကယ်ဒါရေကာကြီးဖြစ်နေတော့နောက်ဆုံးကြတော့တိတဲ့အတိုင်းပဲအခုကျမတို့တဆောင်မုံလာပြည့်နေ့တာမညာဖလာခါတော့နေ့ပဲเนาะအဲ့ဒီနေ့မှာအစာတသက်မင်းသည်ဟလာဖះသူ့ရဲ့ဦးလေးဖြစ်တဲ့ဖះရှင်ရဲ့တပည့်လည်းဖြစ်တဲ့ဆရာစီဝကပေါ့နော်ဆရာစီဝကရဲ့အကူညီနဲ့ပဲဖះစီရောက်ပြီးတော့ဟလာသူ့ရဲ့ဖာခမီးတော်ကိုသူတက်လိုက်မိတယ်ပိတုဂါတကကံသူကျွလုံမိသွားပြီရိုးရိုးပြင်းမာတာမဟုတ်ဘူးနော်ခြေပွားဓာခွဲစားနေဖလာအစာရေးစားတွေမကြွေးစသည်ဖြင့်အမျိုးမျိုးသူစော်ကားမိတယ်အဲ့ဒါလဲဘာဖြစ်လို့လဲအပေါင်းအသင်မှားခဲ့တာလေသူဘသူ့ကိုသွားပေါင်းလိုက်တာလေအရှင်ဒေဝရတ်နဲ့သွားပေါင်းလိုက်တာ哦ဟုတ်လားအဲ့တော့အရှင်ဒေဝရတ်နဲ့ပေါင်းလိုက်တော့အရှင်ဒေဝရတ်ကလည်းအရှင်ဒေဝရတ်ကလည်းဒီအစာတသက်မင်းသားလေးမင်းသားဘဝတွေကသူ့ကိုစီယုံနဲ့တကိုးနဲ့စီယုံနဲ့ဒါလည်းသိပြီးသားပေါ့ဟုတ်လား तू ကငါဖះရှင်ကိုတက်ပြီးတော့ငါဖះလုံးမယ်သင်ကသင်ဖခင်မီးတော်ကိုတက်ပြီးတော့ဘယင်လို့ဆိုဉာဏ်ပညာအားနဲ့တဲ့အရွယ်မှာအင်မတန်ထင်ကြီးလောက်တဲ့ဇန်အဘိညာဉ်တကိုးနဲ့အရှင်ဒေဝရတ်ကအစာတသက်မင်းလေးကိုမင်းသားလေးကိုဖျားယောင်းလိုက်တော့အစာတသက်မင်းကလည်းနောက်ဆုံးအဖေကိုထောင်သွင်းအကျဉ်းချနေအမျိုးမျိုးပြစ်မှားတဲ့က
ကန်နေရနဲ့နောက်ဆုံးအဖေတက်တဲ့အထိဖြစ်သွားတာပေါ့အဲ့တော့အဲ့ဒီအချိန်မှာသူဒီဟာသူ့သားလေးကလည်းမွေးပြီနောင်တကလည်းရပြီရတဲ့အချိန်မှာအဖေကလွန်သွားပြီပြန်လွန်တော့အဲ sorry နှက်ရွာဆန်သွားပြီဒါကြောင့်သူကဘာဖြစ်လဲဆိုရင်ဖယားကိုသွားတောင်းပန်ခြင်းနဲ့ဖယားကိုတွေ့ခြင်းနဲ့နောက်ဆုံးသူမသွားရဲဘူးနောက်တော့တို့တို့ပြောရင်အဲ့တစားမုံလာပြီနေပဲဖယားစီရောက်သွားတော့အဲ့မှာသူ့သားလေးကသူ့ပြန်တက်မှသူအစိုးရိမ်နေလीအဲ့တော့ဘာဖြစ်လဲရဟန်းဝိချင်းရဲ့အကျိုးသူမေးတယ်ဒါကြောင့်သာမင်ညဖလားအမြတ်စွာဘုရားဟောတာနော်အဲ့တော့ဆိုလိုတာအဲ့ဒီကြတော့မှဘုရားတပည့်တော်သည်မသိနားမလဲတွေ့ဝေမမလေးလျောက်ဖခမီးတော်ကိုဘုရားတပည့်တော်တက်ခဲ့မိပါတယ်အီယာကိုအပြစ်မှန်လဲသိပါတယ်အပြစ်လို့လဲဝင်ချတောင်းပန်ပါတယ်ဟာလားနောင်မဖြစ်ရင်လဲဆောင်စင်အဲ့ဒါတောင်းပန်နေပဲဒါသာသနာရဲ့တောင်းပန်နေမှတ်ထားရမယ်နော်အပြစ်ကိုအပြစ်မှန်သိပါတယ်အပြစ်လို့လဲဝင်နောင်ဝင်ချတောင်းပန်ပါတယ်နောင်မဖြစ်ရင်လဲဆောင်စီရအဲ့ဒီလိုဖြစ်ရမယ်အဲ့ဒီပုံစံလေးဒီသာသနာမှာအဲ့ဒါပြစ်မှားတဲ့အပြစ်တွေကိုပြင်းနေပဲဒါကြောင့်အခုကျမတို့ရှေးလူကြီးသူမတွေကဘာလုပ်ကြလဲဝါဝင်ဝါထွက်เนาะဒီအချိန်နေနောက်တစ်ခါနှစ်ဟောင်းကနေနှစ်သိက်ကိုပြောင်းတဲ့အချိန်မှာလူကြီးသူမဆရာသမားတွေကိုဘာလုပ်ကြလဲကတော့ကြတယ်မိဘဘိုးဘွားဆရာသမားတွေကိုကတော့တယ်ဟလာကတော့တိုင်းဘာလို့ဆိုကြလဲဟလာမသိနားမလဲတွေ့ဝေမိုင်းမားတဲ့အလျောက်လို့မပြောမိမပြောတတ်ရင်တောင်မှကာယကံဝစီကံမနောကံနဲ့ပြစ်မှားတဲ့အပြစ်တွေရှိခဲ့ရင်ခွင်လွတ်ပါလို့တောင်းပန်ကြတယ်ဟုတ်လားဒါပဲဒါကြောင့်အဲ့ဒါကြောင့်အတူနေတဲ့အခါမှာမသိနိုင်ဘူးကျမတို့ဘာလို့လဲဆိုတော့ကျမတို့တွေကိုဟာလာအပြစ်ကိုအပြစ်မှန်ဟာလာကောင်းတာကိုကောင်းတာမှန်မသိအောင်ကြွယ်ကဖုံးဟတာပါလေမောဟပဲဒါကြောင့်မသိတယ်ဆိုတာလဲမောဟပဲနားမလဲတာရောမောဟပဲတွေးဝေးတယ်ဆိုတာရောမောဟပဲမိုက်မားတယ်ဆိုတာလဲမောဟအဲ့ကြောင့်မောဟလက်ချက်ကြီးပဲနော်မောဟသည်ဖုံးထားတာပဲဒါကြောင့်မသိသရွေ့ပါတယ်လေဒုက္ခတွေးမယ်တဲ့အမှန်ပဲဒါကြောင့်ကျမတို့ကမသိမှုကိုဖယ်ရှားမှသိနိုင်တဲ့ဉာဏ်ပညာရမှကျမတို့ကတန်တရားလွတ်မှာမဟုတ်ဘူးလားဒါသည်ခုကျမတို့စိတ်အငြိအကြေးထဲမှာလည်းပါတော့မယ်ဒါကြောင့်အလုံးသည်ဂွင်းဆက်ကြီးပဲဒါကြောင့်ဒီဟာလေးသည်သူတော်ကောင်းတွေကိုပြစ်မှားမိရင်တရားထုတ်တဲ့နေရာကြရင်လေခုနလိုမှားခဲ့တာတွေရှိမှာပေါ့ဟဲ့လားဘယ်ပုဂ္ဂိုလ်တွေလဲဘာလဲဆိုတာလဲတကယ်အများကြီးဆိုမသိနိုင်တော့ဘူးအဲ့ကိုတိုင်ကိုကြလဲသွားမတောင်းမှန်ရင်ဘာလဲစိတ်ထဲကနေပြီးတော့ဘုသူ့ကိုလေဖယားရှင်ကိုရိမှန်းပြီးတော့တောင်းမှန်ရတယ်ဒါ ው ဆိုလိုတာပါနားလဲလားဒါကြောင့်အဲ့ဒီမှာစိတ်ထဲကကြတော့ဝင်ချခြင်းအပြင်ဆိုဖယားကိုကိုစားထားပြီးတော့တက်တေးရထားပြီးတော့တပိတော့ဒါမျိုးတွေမလုပ်တော့ပါဘူးဆိုရင်တဲ့စိတ်ထဲမှာတင်းကျပ်မှုမရှိတော့ဘူးတဲ့တင်းကျပ်မှုဖြေလျှော့ရင်လှုပ်တင်လှုပ်ထိုက်တဲ့အချက်နေနဲ့လောက်ပါမင်းတဲ့နောက်ပြီးရင်မိမိရဲ့ခန္ဓာကိုယ်ဖះရှင်ကိုဆွံ့လို့ရတာအထကတဆရာရဲ့ဟာလားတိုက်တွန်းချက်တွေပေါ့နော်အနောက်ရှေ့အန္တရာယ်တွေတရားထုတ်တဲ့အခါမှာကျုံလာတတ်တယ်တဲ့တချို့ဆိုတော်တဲ့တောင်ထဲမှာသွားနေရင်မမြင်အပ်တဲ့အနောက်ရှေ့တွေလည်းလာတတ်တယ်ပေါ့အဲ့ဒီအခါမှာကြောက်စိတ်ဝင်လာရင်တဲ့လုံနေတဲ့အလုပ်တွေမအောင်မမြင်ဖြစ်တတ်တယ်တဲ့မစွန့်စားတော့ဘူးတဲ့ဒါကြောင့်ဒီဟာလေးဒီဓမ္မမိတ်ရှင်တို့ဒါသိရမှာပေါ့နော်ရဲတင်းတဲ့စိတ်ဆိုတာတတ်တိဒါပြီးသွားပြီနောက်တစ်ခါထွက်လေဝေလေရဲ့တံပိုးအဲ့ဒါလေးလည်းကောင်းလို့ကျမထည့်ပေးထားတယ်နော်ဒါလေးသည်အကုန်လုံးသိနိုင်တယ်ထွက်လေဝင်လေရဲ့တံပိုးကိုပြောပြပါလို့ပြောရင်လူတိုင်းသည်နေစဉ်လေကိုဟလာရှူလိုက်ထုတ်လိုက်လုံနေရတယ်ဇံရဖို့အချင်းကလည်းထွက်လေဝင်လေပဲအာနာပါနမက်ဖို့ရရန်အချင်းကလည်းဝင်လေထွက်လေဆိုတဲ့ဟလာအာနာပါနပါပဲယဟန္တာဖြစ်ဖို့ဖျားဖြစ်ဖို့လည်းဤဝင်လေထွက်လေအာနာပါနပဲဖြစ်တယ်တဲ့သို့တော်လေတဲ့လောကရှိဘာလဆိုသူတို့သည်အသက်ရှူရှူတတ်တယ်တဲ့ခုနဟာလေးပြန်ထည့်တာအသက်ရှူတဲ့လေကိုအသုံးချပြီးမိသည့်တမာရီပညာမှမရသူများဖြစ်တယ်တဲ့သူတော်ကောင်းနေရတော့ကိုယ်တန်တန်မှာ24နာရီမပြတ်ဖြစ်နေပြီးတော့အသက်ရှင်ဖို့ရအသုံးဝင်နေတဲ့လေကိုကမထန်းအာယုံဖြစ်ဒါလေးတွေကကျွန်မတချို့ဟာလေးတွေပြောင်းထားတယ်နော်ကမထန်းအာယုံအဖြစ်ဆိုတာတမထယောဝိပဿနာကမထန်းအာယုံဖြစ်အသုံးချကားတဲ့တမထကမထန်းဆိုရင်ဇံဝိပဿနာကမထန်းဆိုမက်ဖို့နိဗ္ဗာန်တည်းဟူသောအကျိုးရအောင်စွမ်းဆောင်သွားကြပါတယ်တဲ့ထို့သို့အသုံးချရမှာမိမိမှာလည်းပညာပါရမီရှိခဲ့မယ်ပါရမီဆိုတာ
အထုတ်ခဲ့တဲ့ဟာပေါ့နော်ပါရမီလည်းရှိမယ်ကြိုးလည်းကြိုးစားမယ်အဲ့ဒီအချိန်ကျရင်နော်တဲ့ဒီဝင်လေထွက်လေကနေဒီဘဝမှာဇန်နေရောမယ်ဖို့ရနိုင်ပါတယ်အဲ့ဒါလေးသိဖို့နောက်တစ်ခါမိခွန်းနံပါတ်73ပထမဇန်ရသောသူသည်အဘယ်အာယုမှကင်းလို့၍ဘယ်အကျိုးမြောက်ခံစားနိုင်သနည်းမိခွန်းနေတစ်ခါမှမမြင်ဘူးရင်ဆာမွဲအခန်းထဲကြမှာဒါမျိုးတွေတွေ့ရင်ဘလို့ဖြေရမှန်းလည်းမသိဘူးနောက်တစ်ချက်ကအဲ့ဒီလိုကြီးပဲလာချင်မှလာမယ်ဒီအပိုင်းလေးတွေကြက်ထားရင်ဓမ္မမေရှုတို့ဆရာတော်ဖရာမေးမယ်မေကွန်းပုံစံလေးတွေမှာကိုသုံးချနိုင်မယ်เนาะဒါကြောင့်ဒါလေးလည်းကောင်းလို့ကျွန်မထည့်ထားတယ်အဲ့တော့ပထမဇန်ရတယ်ဆိုရဲဓမ္မမေရှုတို့နားလည်ရမှာဇန်ငါ၅ပါးဇန်ငါ၅ပါးမှတ်ထားမယ်เนาะဝိတဝိစာရပီတိဒုက္ခဧကဂရအဲ့ဒီဇန်ငါတို့ဒီဘာလို့တက်လဲစန့်ကျင်ဘက်နိဝရဏတွေကိုရှုံ့မြန်ဖြစ်စေတယ်เนาะဇန်ဆိုဒီမှာစန့်ကျင်ဘက်ဘာစန့်ကျင်ဘက်လဲတမာတိရဲ့စန့်ကျင်ဘက်နော်ဒီနိဝရဏတွေကိုရှုံ့မြိုက်တတ်တဲ့သဘောဆိုရင်ဟိုဘက်မှာဆရာတော်ကတော့လောင်ကျွမ်းတယ်လို့သုံးထားတယ်။ဧကဂရဆိုလို့ရှိရင်ဧကာလို့မှတ်ထားရင်ကာမိဆန္ဒနိဝရဏကိုရှုံ့မြိုက်တဲ့အတွက်ကာမအာယုံ၅ပါးကနေပြီးရှုံ့မြိုက်လိုက်တဲ့အတွက်လွတ်မြောက်သွားတယ်။အဲ့ဒါကိုပဲဝိဝိတ်စေဝကာမေဟိလို့ပြောတဲ့အတွက်ကျွန်မတို့ကမြန်မာလိုလေးထည့်တော့ကာမအာယုံ၅ပါးကကင်းလွတ်ပါတယ်ဟုတ်လားပြီးရင်ကျန်တဲ့ဇာယင်ငါတွေကလည်းသူသက်ဆိုင်ရာဝိထီဝိဝိပြီးပြသူ့အုပ်လို့ရေးထားတဲ့အတွက်ကျန်အကုသိုလ်တရားတွေကလည်းအကုသိုလ်និဝရဏတွေကလည်းပထမဇန်ဖြင့်လောင်ကျွမ်းရှုံ့မြိုက်တဲ့အတွက်ဒီຢာတွေလည်းအကုသိုလ်တရားတွေမရှိဘူးဆိုဝိဝိတ်စေဝအကုသလေဟိဓမ္မေဟိပေါ့နော်ဒါကိုဆိုလို့တယ်ပြီးရင်ပါလေဝိဝေကဇံပိဋိဒုက္ခံလို့ပြောရတော့မှာဒါလေးကိုထည့်ရတော့ဤသို့ကာမအာယုန်နေအကုသိုလ်တရားတွေကနေကင်းလွတ်တဲ့အတွေ့တဲ့နှစ်ချိုက်ချင်းဆိုတာပိဋိကိုဆိုလိုတယ်ချမ်းသာတယ်ဆိုတာဒုက္ခကိုရင်ညွန့်တယ်ချမ်းသာရတယ်ဝိဝေကဇာပိဋိဒုက္ခကိုလက်တွေ့ခံစားရပါတယ်ဒါလေးဒီဟလာဝိဝေစေဝကာမေဟိဝိဝေစေဝအကုသလေဟိဓမ္မေဟိဝိဝေကဇံပိဋိဒုက္ခံကိုရေးထားတယ်လို့သိရမယ်ဟောပါဠိတွေမှတ်မှတ်မြင်မြန်မာလူလေးမှတ်ထားဖို့နော်အခုကျမတို့ပါဠိရရင်တော့ပို့ကောင်းတာပေါ့ဒါလေးလည်းဟလာပါရမီမျိုးစေ့နေနဲ့ယူထားရမှာပေါ့ဇလေးဘယ်တရားများအာယုံများကိမဇံရနိုင်တော်တော်ကြမမြင်မိကွန်းမတွေ့ရင်မရှာတတ်မှာဆိုလို့ဘယ်တရားတွေအာယုံနေကိမဇံရတယ်မိကွန်းကြီးအဖြေကိုမကြည့်နဲ့ဇံစွာလေးကိုလိုင်းတာလိုက်ဇံဆိုရာဧကကတာပေါ့အဲ့တော့ဧကကတာဆိုဆက်မှတ်လိုက်ဧကာလို့မှတ်လိုက်ရင်ဒါအဖြေထွက်ပြီဘယ်တရားတွေကိမဧကကတာဆိုတဲ့ဇံဧကကတာပါမဟလာပထမဇံနေပြီးတော့ပထမဇံဒုတိယဇံတတိယဇံသတုထဇံမှန်သမျှဇံဆိုတာဧကကတာနဲ့ဆုံးတာကြီးပဲပထမဇံဆိုဝိတကစတဲ့ဧကကတာဆုံးတယ်သတုကနီးနဲ့ပြောရင်ဒုတိယဇံဆိုပီတိယစပြီးဧကကတာဆုံးမယ်နော်တတိယဇံဆိုရင်ဒုက္ခနေဧကကတာသတုထဇံဆိုရင်ဥပိ္ပခာဧကကတာဧကကတာတိုင်းဒီဧကာကြီးပဲဧကာလို့ပြောတဲ့အတွက်ဧကကတာတိုင်းဒီဘာကလွတ်မှာကြီးပဲလေကာမအာယုံကလွတ်မယ်ဒါဆိုဒီဟာအဖြေထွက်ပြီပေါ့ဘယ်တရားများအာယုံများကိမဇန်နိုင်ဇန်ရနိုင်တဲ့နည်းဆိုကာမအာယုံပေါ့နော်ကာမဆိုတော့ပျော်စရာအာယုံများအပေါ်ဘယ်နှပါလဲအစဉ်အတန်အနှံ့ရတာအတွေ့အထိ၅ပါးပေါ့အဲ့ဒီကနေပြီးတော့ကိပျော်ခြင်းနဲ့လောဘအဲ့ဒါကိုကာမိဆန္ဒနိဝရဏကိုမြန်မာလိုလေးရေးနေတာနော်ကာမိဆန္ဒနိဝရဏသည်လောဘတည့်ရေကိုကိုကာမအာယုန်ဒီပေါ်မှအလိုရှိနေသောလောဘကင်းသွားမှဇံရနိုင်မှရတယ်နော်အဲ့ဒါလေးအမြင်မှတ်ထားဇံဆိုရင်ဧကကတာကိုဆုံးနေဧကကတာပါတိုင်းကာမိဆန္ဒဒါဆိုရင်ဓမ္မမိတ်ဆွေများစရုပ်ဇံမှာအမြင့်ဆုံးကဘယ်ရလဲတမထကမထမှာအမြင့်ဆုံးသည်ဇံသည်စရုပ်ထဇံအဲ့ဒီစရုပ်ထဇံရဲ့အထွတ်ထိပ်သည်အဘိမြင်ဟုတ်တယ်နော်ဒါဆိုရင်စရုပ်ထဇံဆိုရင်လေဥပိ္ပခာဧကကတာပဲလေဥပိ္ပခာဧကကတာနေသူ့ရဲ့စွန်းသွားရင်အဘိမြင်ဖြစ်မသွားဘူးလားဒါဆိုရင်ကျမတို့အမြဲတမ်းပြောထားတယ်သရုတ်ထဇံရတဲ့သူလေကောင်းကင်မြေမူပြန်ယူပြန်ရှိုးနိုင်တဲ့အိရိဝိဒအဘိညာဉ်ရတာပဲအဲ့ဒီပုဂ္ဂိုလ်ကလေဘာအာယုံကနေပြီးတော့အဲ့ဒီတမာတိအာကောင်းရင်ဧကကတာဆိုတဲ့သရုတ်ထဇံတမာတိအာကောင်းရင်လေဘာကိုခွာတာပဲလေ
ကာမစ္ဆန္ဒနိဝရဏပဲဧကဧကပထမဇံမှာပါတဲ့ဧကကတဒုတိယဇံမှာပါတဲ့ဧကကတနောက်ဆုံးသတုဋ္ဌဇံမှာပါတဲ့ဧကကတမှန်သမျှသည်ကာမစ္ဆန္ဒနိဝရဏသူ့ဘက်ကအာကောင်းရင်ကာမစ္ဆန္ဒနိဝရဏကိုဖယ်ထားတယ်ဟုတ်ပြီနော်သို့တော့ကာမအာယုံကိုမြင်လိုက်လို့လောဘဖြစ်လိုက်တာ ਨੇ အဲ့ဒီဧကကတာပြက်ထွက်သွားရင်အဲ့ဒါကိုပဲကျမတို့ဇန်လျှောတယ်သုံးတာပေါ့ဟုတ်တယ်လားဒါကြောင့်အလားတုံးကမြတ်စွာဘုရားလောင်းတော်ဟရိတာယသိကြီးအလားတုံးကကောင်းငင်ခရီးဇန်ဘိန်ရင် ਨੇ အပြန်လဲကြောဟာလာမုဒုလက္ခဏာမိဘကြီးဆိုတဲ့စန့်ကျင်ပဲဝိသဘာကအာယုံတစ်ခုကိုမြင်လိုက်တဲ့အခါမှာဆိုင်ရာအကြောင်းနဲ့မတွေ့ရင်ငြိမ်းဆိုင်ရာအကြောင်းနဲ့တွေ့ရင်ထကြွလာတယ်ဆိုတဲ့ပရိယုဌာနကိလေသာပေါ့အဲ့ဒါစိတ်ညစ်ကြေးပဲမဟုတ်လားအဲ့ဒီမှာကာမအာယုံတစ်ခါမှမကြုံဘူးတဲ့ဆန့်ကျင်ပဲဝိသဘာကအာယုံအစင်အတန်ဒါတွေနဲ့ဖွဲ့စည်းထားတဲ့ပုံကိုမြင်လိုက်တဲ့အချိန်မှာလောဘထလာတယ်လေငြိမ်နေတဲ့အနုတယဒါကြောင့်တမာတိဇံဒီအနုတယမဖြိုနိုင်သေးရင်ဆိုင်ရာအကြောင်းနဲ့တွေ့ရင်ထတတ်တယ်မဟုတ်လားစိတ်ထဲမှာဒါကြောင့်ကာမစ္ဆန္ဒနိဝရဏလည်းပေါ်လာရောခုနဧကကတာပြက်သွားတော့ဇန်ရှောတယ်လို့သုံးတာဒါကြောင့်တမာတိတွေလည်းပြက်တော့ဘိညင်လည်းမဖြစ်တော့ဘူးဒါကြောင့်အလားတော့ကောင်းကင်ခရီးအပြန်ကြတော့ခြေလင်ခရီးဒါဆိုလို့တဲ့အတွေ့အဘေတရားအာယုံမြကင်းမှဇန်ရဘာသနီးဆိုဘာဇန်မဆိုဘေအာယုံနေကင်းရမလဲဆိုအဲ့တဲလွန်စမိကုန်နေမှာရှိရဇန်လေးကိုလိုင်းတားရင်အဲ့ဒါဧကကတာဆက်စင်းစဧကာဒါပဲမှတ်မိဒါဆိုအဖြစ်ထွက်ပြီကျမစာချက်ပေးနေတာเนาะဒါကြောင့်လောဘကင်းသွားမှဇံရနိုင်ပါသည်ဆိုဥပမာဒီမာဘကန်ဆိုရဲကာမအာယုံကနေဟိုမာဘကန်ဆိုရဲလွတ်ကင်းရဟာလာဇံကိုလိုချင်လို့ရှင်ဒီဘက်အာယံကိုကာမအာယုံဖယ်ရပါတယ်ဒါပဲပေါ့เนาะဒီမာဟိုဘဘကန်ရောက်လို့ဒီဒီမာဘကန်ကိုဆွန့်ရပါတယ်ဒီမာဘကန်ကိုမဆွန့်ဘဲနဲ့ဟိုမာဘကန်ကိုမရောက်နိုင်မှဒါကြောင့်ဟိုမာဘကန်ဆိုရဲဧကကတာတမာတိကိုလိုချင်ရင်ဘာလုပ်ရမလဲကာမအာယုံနေစွန့်ဆိုရင်ခုဓမ္မမိတ်ဆွေတို့စာမွမ်းနာနေနေပြီစာချက်နေရပြီတမာတိရှားမှဒီဘက်ကညံနေကောင်းမှာမဟုတ်ဘူးလားဒါဆိုရင်စာပေါ်မှာစိတ်ဝင်စားပြီးတော့ဒီတရားပေါ်မှာစိတ်ဝင်စားဖို့ဆိုရင်ဒီပေါ်တင်ပေးတဲ့ဝိတ္တရှိရမယ်သုံးသက်နေတဲ့ဝိစာဒရှိရမယ်ဒီပေါ်မှာနှစ်ချိန်နေတဲ့နှစ်သက်နေတဲ့ပီတိရှိရမယ်ချမ်းသာနေရမယ်နောက်ဆုံးဧကကတာဆုဆိုင်ဖို့မလိုဘူးလားအဲ့ဒီတမာရိယဖို့ဘာကိုစွန့်ရမလဲကာမအယုံနဲ့စွန့်ဒီအချိန်မှာ TV တွေဇက်လန်းတွေရုပ်ရှင်တွေဘာမှမကြည့်နဲ့စွန့်ဟုတ်တယ်လားဒါပဲမဟုတ်ဘူးလားစွန့်ရမှာပေါ့အဲဘယ်နှစ်နာရီမှဘယ်ဇက်လန်းလေးရှိသေးတယ်ဆိုတော့မကြည့်နဲ့တော့ဖယ်လိုက်နော်ဒီအတွင်းနိုဗ ెంబ ာတလတဲ့ဆာမွေးမတိုင်းငင်းဆိုစွန့်ရမှာမဟုတ်ဘူးလားအချင်းလိုက်တာအချင်းနဲ့မထခြင်းမှုစွန့်ဟုတ်ဘူးလားစွန့်ပြီးတော့ဘာလုပ်ရမလဲအချင်းမနဲ့ဆော့ဆော့ထပြီးတန်အိတ်နေတန်တရားလုံးမနိုးတော့ဘူးဗျာဆိုဝေဘူးဆရာတော်ဖျားကြီးမိန့်ထားတယ်မဟုတ်ဘူးလားအိတ်ခဲတာတွေများခဲ့ပြီဒီစာမွေးလေးအတွက်စူးစမ်းလိုက်အောင်မဲဒါဘာကိုစူးစမ်းခြင်းစာမွေးအောင်ဖို့မဟုတ်ဘူးဒီတရားအသည့်လေးကိုဘလောက်နားလည်ပြီးလဲဘလောက်မှတ်မိနေပြီးလဲဆိုတာဆရာတော်ဖျားထုတ်တဲ့မေခွန်းနဲ့မကြောက်တိတ်အောင်မှာဟုတ်လားကြောက်မကြောက်နဲ့မကြောက်နဲ့အဲ့တော့ဘာဖြစ်လဲထားမှာပေါ့ဆောဆောထားမှာပေါ့เนาะအဲ့ဒီလိုလေးနဲ့ကြိုးစားရင်ဒီမှာဘကန်ဆိုရက်เนาะကာမအာယုန်တွေကိုစွန့်မှာတာဟိုမှာဘကန်ဆိုတော့ဧကကရာတမာဓိတွေရလာမယ်အဲ့ဒီတမာဓိရမှအသိဉာဏ်တွေဒီပညာတွေဖြစ်လာမယ်ဟုတ်ဘူးလားအဲ့အဲ့ဒီလိုထီလဲတုံးလို့မရဘူးလားဒါပဲเนาะဒါလေးနဲ့သုံးမယ်နောက်တစ်ခုတဏ္ဏပုဂ္ဂိုလ်များရဲ့ကြည်နုမှုနဲ့တဲ့ဇံရပုဂ္ဂိုလ်တွေရဲ့ကြည်နုခံစားမှု꽈ချဖို့ဒါဇံရဲ့အစွမ်းကိုမေးနေတဲ့အတွေ့เนาะဒိဋ္ဌဓမ္မဒုက္ခဝိဟာရပေါ့เนาะဒီနေရာမှာဒီမျက်မှောက်မှာချမ်းသာစေဖို့ဒီဖရာယဟန္တာတွေဒီဇံဝင်စားတယ်လို့ပဲခုကျမတို့ဇံရပုဂ္ဂိုလ်တွေဒီလေပါရီကိုကြည်နုခံစားတယ်ဝိဝိစေဝကာမေဟိဝိဝိစေဝအာကုတလေဟိဓမ္မေဟိအဲ့ဒီနှစ်ခုကြောင့်ကင်းစိတ်မှုကြောင့်ရလာတဲ့ဝိဝေကစာပီတိဒုက္ခပေါ့တကယ်တမ်းစာတမာတိစာသိနေတဲ့စာကျက်နေတဲ့ဘောမှာတမာတိဖြစ်သွားရင်လေအဲ့ဒါဒီကျမတို့ဟဟလာကိုအိမ်မှာစာဖတ်လို့မရဘူးလေ TV ရှေ့စာဖတ်လို့မရဘူးလေ
ဟုတ်တယ်လားဘသူဘာအလုံးမှမရှိတဲ့နေရာလေးမှာသွားပြီးတော့စာမဖတ်ရအောင်လားအဲ့ဒါပါလေဝိဝိဆွေဝါကာမေဟိပေါ့နော်ဖုန်းတွေပါလေလာလာလည်းမလုံးနဲ့ဖုန်းတွေလည်းပိတ်ထားနော်အဲ့ဒါနှိုးဟာလာသွားပြီးတော့နှိုးဆိုဘာလေးတွေလာတယ်ဆိုနိုတီလေးတွေလည်းမကြည့်နဲ့ကလင်ကလောင်တွေလည်းမလုံးနဲ့အကုန်လုံးဖုန်းပိတ်ထားမကောင်းလားမြမဆိုအတန်လေးလမ်းဘာလေးလဲတက်လာပြန်ပြီဟဲဟွာလုံနေပြန်ပြီတက်သွားရင်အဲ့ဒါကာမေဟိတဲမှာနော်ဟလာကာမေဟိကနေဝိဝိစေဝမဖြစ်ဘူးအဲ့တော့ဖဲထားအဲ့တော့ဘသူမှလာမလာနဲ့ဘာကိစ္စမှလည်းမလုံနဲ့အဲ့ဒါအခန်းလေးထဲမှာကို့အခန်းဆိုလဲကို့အခန်းပေါ့နော်စာချက်တဲ့နေရာလေးအဲ့ဒါဝိဝိစေဝကာမေဟိအဲ့ဒါဆိုရင်ဝိဝိစေဝအကုတလေဟိဓမ္မေဟိအဲ့ဒီကြမှာဒီစာဖတ်တဲ့အချိန်မှာဝိတက်ကဒီပေါ်တင်မိမယ်ဝိစာရကတုံးသက်မယ်ဧကဂရာကသက်ဆိုင်ရာအယုံမှာစူးဆိုင်ရင်အဲ့ဒီနှစ်ခုကြာအဲ့ဒီသုံးခုဆိုင်ငါသုံးခုကြာအလဲဆိုင်ငါဖြစ်တဲ့ခံစားခြင်းသည်ဝိဝေကာစပီတိဒုက္ခပဲစာကြဲ့ရင်အဲ့ဒါမရနိုင်ဘူးလားအဲ့ဒါဘဲဓမ္မမေဆွေအဲ့လက်တွေအသုံးချအဲ့တော့တန်မှန်လူတွေဆိုကျွန်တော်တို့လည်းအရင်တော့တန်မှန်လူပဲမဟုတ်ဘူးလားဘာတွေနဲ့ကြည်နူးခံစားကြသလဲအစင်အတန်းအနံ့အရာသာအတွေ့အထိမဟုတ်ဘူးလားအခုတော့မှသင်တန်းတည့်ရင်းနဲ့ကော်ဖီကွက်ကလေးတွေတောက်တောက်နေတာလေဟုတ်ဘူးလားအင်းငိုင်မှာဆိုလို့ဟုတ်ဘူးလားတပါမေးဆွေရယ်နော်ရှောက်သေးသေးပြလေးစားတဲ့သူကစားနော်ကော်ဖီလေးတောက်တဲ့သူကတောက်အင်းတပါမေးဆွေရယ်အဲ့ဒါပါလေလေကာမအာယုံလေးပဲလေကြိုက်နေသေးတာပေါ့မဟုတ်ဘူးလားအဲအဲ့ဒါလေးတွေတန်မှန်လူတွေဒီကိုကြိုက်တဲ့စားကြဲမယ်ဆိုရင်တချို့ကလည်းစားကြဲဖို့ဆိုလက်ဖက်တုပ်ကလေးထားဟင်ကော်ဖီလေးတောက်မကောင်းလားတချို့ကလည်းညံမထွက်ဘူးလေစာကြက်အောင်ဘာလို့အောင်လဲတချင်းလေးကလည်းဖွင့်ထားသေးတယ်အဲ့ဒါတွေအကုန်လုံးဒီတန်မှန်လူတွေခံစားတာလေတကယ်အလုပ်တွေကကြတော့အဲ့ဒီဟာတွေကင်းစိတ်မားတယ်ရတယ်ချမ်းသာအဲ့ဒါလေးကိုရှင်ပြီးတော့ကိုယ့်ကိုကြည့်ရမယ်အဲ့ဒါ TV ကြည့်နေတဲ့အချိန်မှာငါတို့ဒီဘယ်လူတွေပါလဲတန်မှန်လူတွေပါတယ်ဒါမှမဟုတ်လေတင်မောလူတွေပါတယ်တန်မှန်နဲ့အဆင်မြင့်တယ်မဟုတ်ဘူးလားပါတိမောကြီးလေပေးလေကုတိမောကြီးလာနော်စသည်ဖြင့်မတန်မှမဟုတ်ဘူးလေအဲ့တော့ဆိုလိုနေတာတန်မှန်လူတွေရဲ့ကြည်နူးမှုတဲ့ဒါဇံရပုဂ္ဂိုလ်ရဲ့ကြည်နူးမှုဖယားယဟန်တာများသည့်ဘာကြောင့်ဇံဝင်စားသလဲဒိဋ္ဌဓမ္မဒုက္ခဝိဟာရဟုတ်တယ်လားဒိဋ္ဌဓမ္မမျက်မှောက်ဘဝ၌ချမ်းသာကိုချမ်းသာမှုနဲ့နေရင်လဲဇံဝင်စားတယ်ဒါနဲ့တော့မတူဘောနော်ဒါလေးတွေဆိုလိုတယ်ကဲနောက်တစ်ခုဖဲဒီမှာလာပြီလေဖယားယဟန္တာများဇံဝင်စားခြင်းသည်ဘယ်အတွက်ဖြစ်သည်ဒိဋ္ဌဓမ္မမျက်မှောက်ဘဝ၌ဒုက္ခချမ်းသာစွာဝိဟာရနေဖို့ယံဇံဝင်စားခြင်းဖြစ်ပါသည်တဲ့အဲ့ဒီဇံဝင်စားခြင်းကိုဘယ်သူတွေကျင့်သုံးလဲဖယားရှင်လည်းကျင့်သုံးနေယဟန္တာကြီးတွေလည်းကျင့်သုံးနေအကျဉ်းချင်းဇံဝင်စားရတဲ့အတွေ့တဲ့တမထကျင့်စေကိုအပြစ်မပြောရတဲ့ရှေးရုံးကဟလာခုခေတ်မှာတမထကိုအပြစ်တင်ကြတဲ့သူတွေရှိနေတယ်။ဒါကြောင့်အပြစ်မပြောရတဲ့ဖျားသာသနာနဲ့ကြုံခိုက်မှာတမထကျင့်စဉ်လဲကျင့်ရပါမယ်။ဝိပဿနာကျင့်စဉ်ကတော့ဖျားရှင်ပွင့်တဲ့အချိန်မှသာရှိတယ်။ဒါလဲကျင့်ရမယ်တဲ့။ဒါကြောင့်ဖျားရှင်တမထကိုဘယ်လမ်းစဉ်နဲ့ကျင့်ရမလဲ။ဖျားရှင်ဟောထားသောလမ်းစဉ်အတိုင်းမှန်ကန်စွာကျင့်နေတမထကျင့်စဉ်ဆိုဘာအတွက်ကျင့်မှာလဲ။အကြံမြင်နေပြပြီးတော့ဘေးရင်ဟောဖို့မဟုတ်ဘူးအတ္တမဝန်းချောင်းဖို့မဟုတ်ဘူးစိတ်တန်တန်မှာဖြစ်နေတဲ့နော်နေဝရဏကိလေသာတွေဖယ်ရှားနိုင်ဖို့ကျင့်ရပါမယ်စိတ်ကိုတည်ငြိမ်ခြင်းလို့ကျင့်ရင်မာတယ်ဘာလို့တည်ငြိမ်အောင်လုပ်ခြင်းလဲစိတ်အငြိကြေးတွေဖယ်ပြီးတော့ကြည်ကြည်လင်လင်ဖြစ်ခြင်းနဲ့ကြည်ကြည်လင်လင်ဖြစ်ပြီးရင်ဘာလုပ်မှာလဲဉာဏ်ပညာတွေရမယ်ကိုယ်ခန္ဓာမှာရှိနေတဲ့အမှန်တဘာဝတွေသိနိုင်တဲ့ဉာဏ်ပညာရကျင်လို့ကျင့်ပါတဲ့ဒါပဲဘယ်အထည်ကျရမလဲမသိမှုတွေဖယ်ရှားနိုင်ဖို့လိုခြင်းမှုတွေဖယ်ရှားနိုင်ဖို့ဒါကြောင့်တမထသည်ရာဂကိုဖယ်ရှားမယ်ဝိပဿနာသည်အဝိဇ္ဇာဟုသောမောဟကိုဖယ်ရှားမယ်ဒါလေးတွေနောက်တစ်ခုကဇံပြန်သည်ဟုပြောကြရာဇံကပြန်နိုင်မသလားတဲ့ဇံပြန်သည်ဟုသည်အဘယ်နည်းဘယ်အတွက်ဇံပြန်တယ်လို့ခေါ်မလဲဆိုရင်ဒါလေးတွေဒီဆရာတော်ဖရာဟောတဲ့မှာပါတယ်ဇံနဲ့ဇံပြန်တာမတူဘူးဆိုတာနေမေးသွားတာကျွန်မယူပေးထားတာဒါကြောင့်ဇံကပြန်တတ်လားမပြန်တတ်ပါဇံပြန်သည်ဟူသည်အဘယ်နည်းအဘိညာဉ်ကြောင့်ပြန်တာပေါ့ဘဲဇံအထိလေသရုတ်ထဇံအဘိညာဉ်အထိသွားမှာဟုတ်တယ်နော်ဒါကြောင့်သရုတ်ထဇံအထွတ်ထိပ်ရမယ်ဆိုတော့သရုတ်ထဇံကသူ့ရဲ့ဇံအင်ကဘာနဲ့ပါ
ဥပိ္ပခာနဲ့ဧကကရဒါလေးကိုရေးတယ်ဇံပြန်သည်ဟူသည်ကိုရောစိတ်ပါချမ်းသာစွာခံစားတဲ့စိတ်လှုပ်ရှားမှုဒုက္ခကိုဖယ်ရှားပြီးဥပိ္ပခာကိုပြောချင်တော့လှုပ်ရှားမှုမရှိဘဲအာယုံမှတည်ငြိမ်စွာစူးဆိုင်မှုဥပိ္ပခာဧကကရဇံအင်္ဂါနှစ်ပါးနှင့်ဖွဲ့စည်းထားသောသရုတ်ထဇံအဆင့်ကိုရောက်တဲ့အခါစေရဲ့စွမ်းရည်သူအမြင့်ဆုံးရောက်ပြီဖြစ်တဲ့အတွေ့တဲ့ရောက်သွားပြီအဘိညာဉ်ပြောတာ၎င်းစိတ်ဇန်စိတ်ကိုစွမ်းရည်တတ္တိမြင့်မားစေရန်အဖန်ဖန်အထက်ထက်ကြိုးစားခဲ့သောမေမြေရှူမိုးပြံမှုစသောတကူမျိုးမျိုးကိုဖန်ဆင်းမှုအဘိညာဉ်ထိပေါက်မြောက်သွားပါတယ်ဒါပဲပေါ့ဒါဆိုရင်ဒီနေရာမှာဘာလို့ဇံပြန်နေလို့ပြောရတာလေတဲ့ဆိုရင်သရုတ်ထဇံအစင်းတို့ရောက်ရှိကစိတ်စွဲရည်သူအဘိညာဉ်တကူဖြင့်ကောင်းငင်တို့ပြန်နိုင်ခြင်းကိုပဲဇံပြန်တယ်လို့အလွယ်တကူခေါ်တာပါတဲ့တကယ်တော့သရုတ်ထဇံအထုအထိတ်အဘိညာဉ်မှာဟုတ်ပြီနော်ကဲဒါတွေရပြီ78လမ်းဆုံးလင်ရွာရောက်မီဆိုရတဲ့ဝိပဿနာကျင့်စဉ်၌တဲ့မိသည့်လမ်းဆုံးနေမိသည့်ရွာရောက်နေဆိုကျွန်တော်တော့ရှောက်မကြည့်နဲ့ဝိပဿနာကျင့်စဉ်ရဲ့လမ်းဆုံးကဘာလဲမက်ဖို့ပေါ့ဟုတ်တယ်မလားမက်ဖို့ပေါ့ဒါဆိုဘယ်ရွာရောက်မလဲယုံနံဓမ္မသင်္ခါရတွေချုပ်ငင်းရနိဗ္ဗာန်ဆိုတဲ့ရွာရောက်မှာပေါ့ဒါပဲပေါ့ကျွန်တော်တော့အဲ့လိုပဲပြောမှာပဲเนาะဒါကြောင့်ဝိပဿနာကျင့်စဉ်မှာလမ်းဆုံးကဘာလဲသင်္ခါရုပိက္ခဉဏ်သင်္ခါရုပိက္ခဉဏ်ဘာကိုရှုမလဲယုံနံဓမ္မသင်္ခါရတွေရှုမယ်အဲ့ဒီကနေရှုရင်အာဖြစ်ရှင်းတန်လာတဲ့အခါသင်္ခါရအာယုံလန်းဆုံးနေဆိုတာမက်ဖို့နိဗ္ဗာန်နေရမက်ဖို့ရမယ်ပြီးရင်သင်္ခါရအာယုံနေချုပ်ငင်းရနိဗ္ဗာန်ပေါ့အဲ့တော့မက်ရရင်ရောဘာကိုအာယုံပြုနိဗ္ဗာန်မယ်ဖို့ရရင်ရောနိဗ္ဗာန်မယ်ဒါကိုဆိုရတာမက်ဖို့တို့ဒီနိဗ္ဗာန်ရတဲ့အဲ့ဒီအချိန်မှာမက်စိတ်ဖို့စိတ်တို့ဒီသင်္ခါရအာယုံနေအာယုံမပြုဒါလေးကိုရေးထားတာကိုကအဘိဓမ္မာလေးမှတ်မိအဲ့ဒါလေးနဲ့ရောပြီးဖြေလို့ရတယ်နော်ကဲနောက်တစ်ခါတမထကျင့်စဉ်ကရာဂကိုဖယ်ရှားနိုင်သည်ဆိုရင်ရာဂဤသဘောကိုရေးပါဆိုရင်ဓမ္မမိတ်ဆွေများသိတဲ့အတိုင်းပြီးခဲ့တဲ့ပတ်တည်းကလည်းပြောပြီးရာဂဆိုတာစိတ်ကိုအယောင်ဆိုးပေးနေတာဟုတ်ပြီနော်အယောင်ဆိုးပေးနေတာနောက်ပြီးတော့ပြီးလို့ရှိရင်ဆိုးပေးတဲ့အတွက်ကြောင့်အဲ့ဒီပေါ်မှာအယောင်ကဘာဖြစ်လဲဆွဲခိုင်သွားတာဒါကြောင့်တခါမြင်ပြီးရင်နောက်ထပ်လူချင်းလာအောင်ဆွဲမဲ့သွားအောင်လှုပ်ပေးတာဒီလောဘရာဂရဲ့သဘောပါတဲ့အဲ့ဒီလိုရာဂကစိတ်ကိုညင်နွမ်းအောင်လှုပ်လို့ရှိရင်တတဝါတိုင်းဒီရာဂရဲ့ကြီးကျွနေဖြစ်သွားတာပေါ့မလွတ်မြောက်တော့ဘူးအဲ့တွေ့တာမှုကဆုတ်ခိုင်ထားတဲ့အတွေ့ကြောင့်အစင်းနဲ့ပတ်သက်ရင်လည်းအဲ့ဒီအာယုံလေးမှပဲနေကျင်တယ်အတန်နဲ့ပတ်သက်ရင်လည်းဒီအတန်ပဲကြားကျင်တယ်ဒါကြောင့်ခုနှစ်ဆောင်မြင်းနဲ့ပြတ်သက်မှဟလာဘရင်သမီးတော်လေးကိုထားထားတာဒါပေမဲ့စောင်းတန်ကိုကြားပြီးတော့အဲ့ဒီအတန်ကိုဆွဲလန်းလွန်လို့လေအဲ့ဒီခုနှစ်လောင်မြင်းနဲ့အမြင့်ရနေပြီးတော့ဟုတ်လားအပြင်ကိုထွက်ကြည့်ရင်ပြုတ်ကျသွားတာဒါလည်းကြာဘူးမှာပဲဟုတ်တယ်နော်ဒါတွေပဲအရသာနဲ့ပတ်သက်ပြီးဆွဲလန်းတဲ့အတွက်ကြောင့်ပောရိတာရလူသားစာရင်းနဲ့နမ်းမနေပြီးတော့ထွက်ပြီးတော့ဖြစ်ရဒါရတတဏမဟုတ်ဘူးလားနော်အဲ့ဒါဒီဒီအကုန်လုံးကနော်ဒီကျမတို့ဒါကြောင့်အစင်းအတန်အနဲ့အရသာအတွေ့အထိထုံးဤသူသာပဲပင်စပါပီရဲ့အတွေ့ကိုဆွဲလန်းတဲ့အတွက်ရုပ်ဆိုးဘလောက်ပဲဆိုးဆိုးနောက်ဆုံးသူ့ကိုမိဖုရားအဖြစ်တင်မြောက်ဒါတွေအကုန်လုံးတူတူကြီးပဲเนาะဒါကြောင့်တွေ့တာမှုကဆုတ်ကန်ထားတဲ့အတွက်ကြောင့်စိတ်ကအဲ့ဒီအာယုံမှာပဲမထွက်နိုင်တော့ဘူးအကျဉ်းမိနေတယ်တဲ့အဲ့ဒါပါလေရိုးရိုးအာယုံလားအာရမဏအဓိပတိပေါ့နော်ဓမ္မမေရှင်မြတ်အဘိဓမ္မစကားနဲ့ပြောရင်အဓိပတိပေါ့ဒါကြောင့်လောကကြီးတစ်ခုလုံးကိုခြုံကြည့်ရင်တတဝါတိုင်းသည်ရာဂရဲ့တားကောင်ကြေကျွနေတဲ့မိမိကိုမိမိလွတ်နယ်လို့ပြောနေပေမဲ့ရာဂကချုပ်ကင်ထားတဲ့အတွေ့အကြုံသူ့အလိုကြတဏှကျွန်ပေါ်ငါတို့နေရာဤကပါတဏှအုပ်ဆိုးသည်ဆိုဒီတိုင်းပဲပေါ့နော်တဏှစေရာမနေတာဖွေရှာဆက်ရသည်ဆိုဒီတိုင်းပဲဒါကြောင့်ရာဂတွေ့တာစရာအာယုံကိုစိတ်ကသွားတဲ့အတွက်ကြောင့်ရာဂရဲ့ချုပ်ကိုင်မှုကမရောက်တဲ့။ဒါကြေဝိပဿနာကျင့်စဉ်ကကြတော့မောဟကိုဘယ်လိုဖယ်ရှားမလဲတဲ့ဆိုရင်ဝိပဿနာကျင့်စဉ်သည်ပညာကိုတိုးစေတာပေါ့။ဒါကြောင့်အသိဉာဏ်ပညာဆိုတာဘာလဲ။ဆရာတော်ဘုရားအတုံးတုံးလေးရစေခြင်း ਨੇ အမှန်တရားကိုနားလည်တယ်။နောက်တစ်ချက်ကသဘာဝကိုသိနိုင်တယ်။ဘယ်သဘာဝလဲ။ယုံနံတည်းရဲ့တဘာဝဟုတ်ပြီနော်အမှန်တရားကိုသိနိုင်တယ်
တဘာဝကိုသိတယ်အဲ့ဒီတော့အာယုံရဲ့တဘာဝအမှန်ကိုသိတယ်အသိဉာဏ်ပညာတိုးတက်လာတဲ့အတွက်ကြောင့်အမှန်ကိုမသိတဲ့မောဟဆိုတဲ့အဝိဇ္ဇာကိုဖယ်ရှားတယ်အဝိဇ္ဇာကလွှမ်းမိုးရင်မောဟလွှမ်းမိုးရင်မောဟအာကြည့်ရင်ပညာဆိုတဲ့အမောရဲ့စွမ်းဆောင်ချက်တွေမပေါ်လွင်တဲ့မောဟဆိုတော့အဝိဇ္ဇာကပညာဆိုတဲ့အမောဟကိုအာနိယလှုပ်ထားတဲ့အတွက်ကြောင့်ဖြစ်တယ်တဲ့အဲ့ဒီအဝိဇ္ဇာကိုဖယ်ရှားရင်တော့ပညာရဲ့စွမ်းရည်တတ္တိတွေထက်မြက်လာပါတယ်ဆိုအဲ့ဒါတမထနဲ့ဝိပဿနာကံထပြုတ်ပြီးသွားပါပြီတဲ့ကဲနားလည်ပြီနော်ဒါဓမ္မမိတ်ဆွေတို့အဲ့လားအကြမ်းမြင်လေးလည်းကြည့်ပြီးသွားပြီကဲဒါဆိုရင်ဒီနေ့ကိုကျမတို့ကဘာနဲ့သွားမလဲဆိုစိတ်ညစ်ကြေးကျမစိတ်ညစ်ကြေးဒီတတ္တိယသို့တော်လေဟလာသရုတ်ထကဒီတမထဝိပဿနာနဲ့ကဲ့ရဲ့ကမေတ္တာဒါမဲ့ကျမစိတ်ညစ်ကြီးအရင်ဆုံးသွားလိုက်တယ်စိတ်ညစ်ကြီးနဲ့ဘာနဲ့ဆက်မလဲတမထနဲ့ဆက်တော့မှာလေတူတူပဲလေဟုတ်လားဒါကြောင့်ကျမဒါလေးကိုဆက်မယ်အဲ့တော့မေကွန်းလေးတွေကုဓမမေးရွှေတို့ဒီမှာပြင်ဆင်ရလေးတွေရှိတယ်အဲ့ဒါလေးတွေကိုကျမတို့တင်ပေးထားမယ်ဒါလေးကိုလိုက်ပြီးတော့ဟိုကျမဒီမှာပြင်ထားတယ်နော်လိုရာလေးတွေရှိတယ်လိုရာလေးတွေကိုကျမဟိုဒီမှာလိုက်ပြီးခေါ်ပေးနေရင်ကြာနေမှာဆိုတဲ့အတွက်မမေးရှိရလည်းမခေါ်တော့ဘူးဒီနာလေးတွေကျွန်မပြောပြမယ်အဲ့ဒါပြင်နာလေးတွေ group မှာတင်ပေးမယ်ဓမ္မမေးရှိရပြန်ကူးလိုက်တော့ပြန်ယူလိုက်တော့နော်လိုက်နေရတော့နော်အဲ့ဒီမှာဒီမှာအဖြေအနေနဲ့နမူနာမေးခွန်းမှာ question number 1ကြည့်အောင်စိတ်ညင်နှွမ်းခြင်းရဲ့အပြစ်နဲ့တဲ့စိတ်တန့်ရှင်းစင်ကြယ်တန့်ရှင်းခြင်းအကျိုးကိုဖော်ပြပါအဲ့ဒါဆိုရင်ကျွန်မတို့ကမေးခွန်းနဲ့ကနေပြီးတော့အဖြေကြည့်ဘာတွေဖြေရမလဲဆိုနှစ်ပိုင်းဖြေရမှာစိတ်ညင်နှွမ်းခြင်းရဲ့အပြစ်ဒါတည်းစိတ်စင်ကြယ်တန့်ရှင်းခြင်းအကျိုးဒါဒီပထမပိုင်းမှာပါလာတယ်စိတ်ညင်နှွမ်းခြင်းအပြစ်မှာဘာတွေလဲလဲဆိုရင်ဆရာတော်ဘုရားပြောထားတယ်စိတ်ညင်နှွမ်းရင်တဲ့အခြေအနေဆိုးကိုရင်ဆိုင်ရမယ်တဲ့အဲ့တော့အခြေအနေဆိုးဆိုတော့ဒုက္ခပေါ့ဒုက္ခဆင်းရဲကိုရင်ဆိုင်ရမယ်တဲ့ပါဠိအနေနဲ့ဆရာတော်ဘုရားဟောထားတယ်စိတ်တေတန်ကိလေသာဒုက္ခတိတဲ့ဒီမှာစလုံးပေါင်းမှားနေတယ်ကျမတို့အကုန်ပြင်ထားတယ်နော်အလားပါလေဆိုဒီနေရာအမှားဒီမှာပါဠိတွေယူအကုန်လုံးဖြစ်တယ်ဒီဘက်မှာလည်းပါဠိတွေဖြစ်တယ်เนาะဒါပါတိတာတလင်းချိတ်เนาะဒါပြင်ထားတယ်เนาะဟိုဓမ္မမိတ်ဆွေတို့เนาะဟိုအဖြေကျမပြန်လဲဖြည့်ထားတယ်အဲ့တော့စိတ်ညင်နှွမ်းရင်ဆိုရင်စိတ်တေတန်ကိလေသေဒါပဲเนาะတန်ကိလေသေဆိုတာကိလေသာတရားတွေနဲ့ရှင်နေတာကိုပြောတယ်ဒါကြောင့်တန်ကိလေထေပါတယ်ဒုက္ခတိပါတိကင်ခာတဲ့ဒုက္ခတိဆိုအပယ်လေးပုံပေါ့အပယ်ကိုငရဲကိုကြာနိုင်နေတာပဲအဲ့တော့ဒီနေရာမှာသူနော်ဥစိန်ဦးဖြေထားတဲ့အဖြေကတိတ်တူနေတယ်ကျွန်မအဲ့ဒါလေးကိုပြင်ပေးထားတယ်အဲ့တော့ဆရာတော်ဘုရားရဲ့စာမှာဒုက္ခတိကိုနှစ်ခုပြောထားတယ်နော်ဒါမှမဟုတ်မှတ်စုလေးနဲ့တွဲကြည့်အဲ့ဒီမှာဒုက္ခတိဒုက္ခတိကိုရောက်စေတာဘာလဲကိလေသေတန်ကိလေသေဒါပဲစိတ်တေတန်ကိလေသေဆိုတာစိတ်တေဆိုတာစိတ်တန်ကိလေသေဆိုတာကိလေသာတရားတွေနဲ့ညှဉ်းနှွမ်းနေရင်တဲ့ဒုက္ခတိတဲ့ပါတိကင်္ခာဆိုအဲ့မှာဆရာတော်ဘုရားဒုက္ခတိကိုနှစ်မျိုးပြောတယ်ဓမ္မမိတ်ဆွေတို့လည်းသိတယ်ဒုက္ခတိနှစ်မျိုးကဘာတွေလဲဘဝဒုက္ခတိရဲ့ပฏิပတ္တိဒုက္ခတိနှစ်ခုရှိတယ်ဘဝဒုက္ခတိကတော့ကျမတို့အားလုံးသိနေတဲ့အပယ်လေးဘုံသားရဲ့ဘဝဘုံဘဝတွေကြာရောက်နိုင်တယ်။ဘယ်အချိန်လဲ။သေပြီးဒုတိယဘဝမှာ။ဟုတ်ပြီနော်။ဒါကြောင့်စိတ်ညင်နှွမ်းရင်ဘဝဒုက္ခတိကိုရောက်နိုင်တယ်။အဲ့ဒီဘဝဒုက္ခတိရောက်တာဘာကြောင့်လဲ။စိတ်တွေကိုအကုသိုလ်တရားတွေချေလေလိုက်လို့ပေါ့ညင်နှွမ်းသွားလို့ပေါ့။အဲ့ဒီလိုညင်နှွမ်းရင်ဘာလောက်တက်လဲ။မကောင်းတဲ့ဒုစရိုက်တွေလုပ်တယ်အဲ့ဒါကိုပฏิပတ္တိဒုက္ခတိလို့သုံးမယ်ဒါဆိုရင်ဆရာတော်ဘုရားကဟောတဲ့အထဲမှာဘဝဒုက္ခတိရေပฏิပတ္တိဒုက္ခတိရေမှာတကယ်တမ်းပြောရင်ဘဝဒုက္ခတိဆိုတာသေပြီးမှရောက်မယ့်နေရာဆိုအကျိုးပฏิပတ္တိဒုက္ခတိကအကြောင်းဒါပဲစိတ်ညင်နှွမ်းရင်ဆိုရင်ညင်နှွမ်းတဲ့စိတ်ဆိုတာនិဝရဏတွေဝင်နေတဲ့စိတ်ပေါ့ဟုတ်လားအကုသိုလ်ဆိုရင်စေတသိက်တွေသည်အကုသိုလ်စေတသိက်ဆိုတာစိတ်ကိုမှီပြီးစိတ်ကိုချဲ့လေတယ်အကုသိုလ်စေတသိက်14ပါးရှိတယ်အဲ့ဒါတွေအကုန်လုံးလည်းမကောင်းတဲ့စိတ်တွေကိုချဲ့လေတာကြီးပဲအကုသိုလ်စေတသိက်14ပါးထဲမှာမှစိတ်ကိုပူလောင်စေတဲ့ကိလေသာတရား10ခုရှိမယ်အဲ့ဒီထဲမှာမှမဲ့နဲ့မပေအောင်အားကြီးတဲ့ကိလေသာကြတော့9ခုရှိမယ်အ
အဲ့ဒီခုနှစ်ခုမှာမစိတ်တွေကိုညှင်းနှောင်းထက်လုတ်တယ်လို့ပြောရင်တမာရီတွေကိုပျက်စီးစေတဲ့တရားဧကဂရာတိုင်တမာရီတွေကိုပျက်စီးစေတဲ့တရားကြတော့နိဝရဏလို့သုံးမယ်ဒါပဲဟုတ်ပြီနော်အဲ့တော့အကုန်လုံးမှာကျွန်တော်တို့အဘိဓမ္မာသင်ထားတဲ့သူတွေဆိုရင်အကုသိုလ်စေတိတ်14ပါးသည်ဘင်လင်အာသဝဩဃာယောဂကာယကံထဥပဒ္ဒနိဝရဏအနုတယတန်ယောစဉ်ကိလေသာဒါတွေအကုန်လုံးသည်အကုသိုလ်တရားစေတသိက်တွေရနေသွားတယ်ဘယ်ဟုသွားလဲပါပသင်္ကဟလို့သုံးတဲ့အတွက်မကောင်းတဲ့တရားကြီးပဲဘယ်ဟုသွားမလဲအပယ်လေးပုံသွားစီမှာယူဒါတွေအကုန်လုံးသိပြီးသွားပြီအဲ့ဒီထဲမှာစိတ်ရဲ့အညစ်အကြေးစိတ်ကိုဟလာညစ်ကြေးအောင်လုပ်တယ်ညစ်နွမ်းတဲ့တရားပညာဉာဏ်မျက်စိအောင်ဖုံးလွှမ်းတဲ့တရားနိဝရဏလို့သုံးတဲ့အတွက်ကြောင့်ဒါကြောင့်စိတ်တွေညှဉ်းနှွမ်းသွားရင်နဲ့အဲ့ဒီညှဉ်းနှွမ်းတဲ့စိတ်ကြောင့်ဘာတွေဖြစ်နိုင်လဲပฏิပတ္တိဒုက္ခတိဆိုတဲ့အတွက်အာကုသို့ဒုစရိုက်တွေလုံးမိမယ်တဲ့အာကုသို့ဒုစရိုက်တွေလုံးမိရင်ဘယ်ကိုရောက်မလဲအပယ်လေးပုံကိုရောက်မယ်ဆိုရင်ကျမတို့ဘိဓမာစကားလေးနဲ့မှတ်ကြည့်လိုက်ရအောင်ကျမတို့ပုံပိုင်းမှာလေကျမတို့ဒုစရိုက်10ပါးကိုကျမတို့သင်တဲ့အခါမှာဘယ်လိုသင်လဲအပယ်လေးဘုံကိုပฏิဒုက္ခတိကိုရောက်စေတယ်ဟလာဒါကြောင့်ပฏิတန်တီဆိုရင်အပယ်လေးဘုံဟူသောဒုက္ခတိကိုရောက်စေတယ်ပဝုတိမှာပျက်စီးတယ်လေဒါကိုသင်ရတယ်လေเนาะဒါကြောင့်ဒီနေရာမှာအပယ်လေးဘုံရောက်တာအခုသူ့အသက်ချက်ချင်းမရောက်သေးအသူ့အသက်ချင်းသူ့ခိုးချင်းဆိုတဲ့ကာယဒုစိတ်ဝစီဒုစိတ်တွေလောက်တာဒီပฏิပတ္တိဒုက္ခတိပေါ့ပြီးရင်သိရင်ဖယ်သွားမလဲအပေကိုကြမယ်ပဝတိအရောက်တဲ့ဘဝမှာမပါလို့မလဲအကုသလဝိဘက်ပြည့်စည်မယ်ဆိုစဉ်းစားရင်စိတ်တေတန်ကိလေသိပါတိဟဲ့လားဒုဂတိပါတိကင်္ခာအရာစိတ်ညင်နွမ်းလျရင်အခြေနေဆိုမှာဘဝဒုဂတိဟူသောအပေငရေလွဲမှားသောအကျင့်ဟူသောပฏิပတ္တိဒုက္ခတိကြောင့်ဆင်းရဲဒုက္ခဖြစ်တယ်ဟုတ်လားဒါပဲအဲ့ဒါလေးကိုကျွန်မဖြည့်ပေးထားတယ်အဲ့တော့ပြန်ပြီးတော့ဆံမဟဲ့လားဒေါ်ဝါဆွေရရိုက်ပေးထားတယ်ဟဲ့လားကျွန်မတို့ဟဲ့လားဓမ္မထောင်လောက်ကတင်ပေးလိမ့်မယ်နော်ဓမ္မမေဆွေတို့ group ထဲမှာဒီနောက်တစ်ခုစိတ်စင်ကြယ်တန်ရှင်းခြင်းအကျိုးဆိုဆရာတော်ဘုရားအရင်တုန်းကစင်ကြယ်တန်ရှင်းတာကိုစိတ်တွေဝိတုဒ္ဓေတဲ့ဝိတုဒ္ဓေလို့ရေးထားတယ်ဝိတုဒ္ဓေပေါ့အရင်တုန်းကမတ်စုဟိုတရားဟိုအစာအဟောင်းလေးတဲ့မှာအခုငါ့ကိုပြန်ပေါင်းတဲ့အချိန်ကျတော့ဝိတုဒ္ဓေအစာဘာရေးထားလဲတန်ကိလေထေရဲ့အရှိမအလေးထည့်လိုက်တော့အတန်ကိလေထေသူဂတိအဲ့ဒီမှာဘာပါလဲဆိုရင်သူဂတိဒီမှာလဲပါဠိဖြစ်နေတယ်ပါတိကင်ခာနော်ဒါ computer error ပါဒါကြောင့်သူဂတိမှာလဲဘယ်နှမျိုးရှိမလဲနှစ်မျိုးရှိမယ်ဘဝသူဂတိရဲ့ပฏิပတ္တိသူဂတိဆိုရင်စိတ်စင်ကြယ်တန်ရှင်းသွားရင်လုပ်တဲ့အလုပ်တွေမှန်သမျှသည်ကောင်းတဲ့အကျင့်ဆိုရင်ပฏิပတ္တိသူဂတိပေါ့ဟုတ်လားအဲ့ဒီအကျင့်ကြောင့်ဘယ်ကိုရောက်မလဲဘဝသူဂတိဆိုတဲ့သူဂတိဘုံတွေရောက်မှာပေါ့ကာမသူဂတိ9ဘုံရူပ16ဘုံအရူပ4ဘုံဟုတ်လားဒါတွေရောက်မှာပေါ့ကဲဒါကိုပြောမင်းဒါဆိုရင်ဓမ္မမိတ်ဆွေတို့ပြင်တဲ့အခါညမှာကြည့်လိုက်ပါကဲနောက်တစ်ခုဗုဒ္ဓဝါဒသည်တဲ့နန်အဒီယလင်းစင်ဒီမှာအဒီယလင်းစင်ဒီမှာနန်သာရှိတဲ့အရှိတရားလားအဲ့တော့ပါဠိတွေကျမတို့ဟလာအင်္ဂလိပ်စာတွေထားလိုက်တော့မြန်မာလိုပဲကြည့်ရင်ဗုဒ္ဓဝါဒသည်နန်သာရှိတရားလားယုတ်သာရှိတရားလားရှင်းပြပါဆိုရင်လေဒါလေးကကျမတို့တိတ်မပြေစုံတဲ့အတွက်ကျမပြန်ရေးထားတယ်အဲ့ဒီကြမှာကြည့်အမှန်တရားသိအောင်လုပ်ရင်နဲ့ဘယ်ဟာအရေးကြီးသလဲတဲ့ဥပမာနဲ့တကွာရှင်းမှာဆိုရင်အမှန်တရားတဲ့အဖြေကိုကြည့်ရင်လေမိကုန်းမှာကြည့်အမှန်တရားသိတယ်ဆိုတာဘာသိတာလဲညာနဲ့သိမှာပေါ့အမှန်ကိုသိတာလေအမှန်ကိုမသိတာဘာလဲအဝိဇ္ဇာမောဟပေါ့အမှန်ကိုသိတာဝိဇ္ဇာပညာပေါ့အဲ့တော့အမှန်တရားသိရင်ဘယ်ဟာအရေးကြီးတယ်လဲညာဖြစ်ဖို့ဘာအရေးကြီးလဲစိတ်ဖြူစင်ဖို့အရေးကြီးတာပေါ့ဒါပဲပေါ့နော်ဒါကြောင့်ဘာမှမသိပဲနဲ့ဟုတ်လားကျွန်တော်တို့ကခုဒီစေအညအကျေခန္ဓာကိုသိရင်တော့ဒါလွယ်မှာပေါ့ခုငါးအုပ်စလုံးတရားငါးဘုတ်စလုံးပေါင်းလိုက်ပြီဆိုရင်ဒါဘယ်နေရာမေးတယ်လေဒါကိုစဉ်းစားရမှာပေါ့နော်မေကွန်နဲ့ကနေအဖြေကိုရှာရမယ်ဒါဆိုရင်အမှန်တရားသိခြင်းဒီဘာသိတာအမှားသိတာကအဝိဇ္ဇာမောဟဒါဆိုရင်အမှန်သိတာကပညာဖြစ်မှာပေါ့
တော့အမှန်သိရင်ဘာရအရေးကြီးမလဲပညာဖြစ်ဖို့ဘာအရေးကြီးလဲစိတ်အညစ်အကြေးတွေကင်းဖို့လိုတာပေါ့ဒါပဲเนาะဒါဥပမာနဲ့တကွာရှင်းပြပါဆိုရင်စိတ်အညစ်အကြေးကင်းရင်ဘာဖြစ်လဲစိတ်ဖြူစင်တာပေါ့ထားပဲပေါ့เนาะဒီနေရာမှာဖယားရှင်ရဲ့အဆုံးအမတွေပြန်ကြည့်ရင်မကောင်းမှုရှောင်ကောင်းမှုဆောင်စိတ်ကိုဖြူအောင်ထားဒါပဲစိတ်ကိုဖြူရင်ဘာဖြစ်မလဲအသိဉာဏ်ပညာတွေဖြစ်လာတော့မှာပေါ့ဒါပဲပေါ့เนาะဒီနေရာလေးဒါကြောင့်အမှန်တရားသိအောင်စိတ်ဖြူစင်အောင်လုပ်ဖို့အရေးကြီးပါသည်ဥပမာစိတ်သည်မှန်ကြေးမုံနဲ့တူပါသည်ဥပမာလဲတကွာဆိုအဲ့ဒီမှန်လေးကကြီးလင်းလေးလေးမိမိရဲ့ပုံရိပ်တွေပြပြပြမြင်မြင်ရလေးထို့အထူးစိတ်ကလေးကစင်ကြယ်လေးလေးအညစ်အကြေးတွေကင်းစင်သွားလေးလေးမိမိတန်တန်၌ရှိသောတဘာဝတရားစားပါလေရုပ်နံပေါ်မိမိတန်တန်မှာရှိတဲ့တဘာဝတရားပါပဲရှိလေစိတ်စစ်တသိယုတ်တွေပဲမဟုတ်လားအဲ့ဒီတဘာဝတရားတွေကိုပြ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 မြင်ရအောင်ကြောင့်ကျမဆိုရင်ဟလာမိမိတန်တန်နဲ့ရှိသောတဘာဝတရားရဲ့ဘေးမှာကျမဆိုဘာလေးရေးမလဲတဘာဝတရားဘေးနာမှာယုတ်နံပေါ့တဘာဝဆိုတော့ယုတ်နံညာကိုပြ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 မြင်ရလေဖြစ်သည်တဲ့ဒါပဲဒါကြောင့်အမှန်တရားသိအောင်စိတ်ကိုဒီနေရာမှာလဲဒီမှာ computer error ပါเนาะဒီနေရာလေးကျွန်မပြန်စိတ်လိုဖြစ်နေတဲ့စိတ်ကိုကြည်လင်ဖြူစင်ရအောင်လုပ်ဖို့အရေးကြီးပါသည်တဲ့နံပါတ်၄စိတ်ကြည်လင်ရကျွဲတဲ့အခြေခံလုံဆောင်ရမိအချက်ရှိချက်ကိုအကျဉ်းများဖော်ပြပါဆိုလေဓမ္မမိတ်ဆွေတို့အဲ့ဒါအခြေခံအချက်ရှိချက်ကိုဘယ်တော့ကလဲဆိုကျွန်မဒါလေးကိုသိစေခြင်းဓမ္မမိတ်ဆွေတို့ဒါလေးတော့ရေးလိုက်ရအောင်ဘယ်တော့လဲစိတ်အငြိအကြေးဆိုတာဘယ်တော့ကိုအဓိကထားပြောလဲ။ဘာတော့လဲ။အဲ့တော့မသိဘူးเนาะတခါလေးမိကွန်းမှာဒါလေးရေးလဲရအောင်။မဟာအတ္တပူရတုမဟာအတ္တပူရတုလာစိတ်ကြည်လင်ရန်အတွက်အခြေခံလုံဆောင်ရမည်အချက်ရှိချက်ကိုအကြီးမြတ်ဖော်ပြပါဒါဆိုကျမဆိုရင်အဲ့ဒါဘာတက်လဲကျမဒီဟာဆာဓမ္မမိတ်ဆွေတို့သင်ပြီးပြီကျမဆိုအဲ့စိတ်ကြည်လင်တာလေးကိုကိုကြည့်မယ်စိတ်ကြည်လင်နေဆိုတာတမာရီဖြစ်တာမှကြည်လင်သွားတာဟုတ်လားဒါဆိုရင်ကျမဘယ်လိုစဉ်းစားလဲဆိုကျမရဲ့စဉ်းစားနေဒါသင်ပြီးသွားပြီနော်ဒါကြောင့်စိတ်ကြည်လင်နေဆိုတာတမာတိအဲ့ဒီတမာတိဖြစ်ဖို့ဘာလို့လဲသီလမလိုဘူးလားအဲ့ကြောင့်စိတ်ကြည်လင်နေဆိုတာဒီနေရာကိုပြောတာတမာတိလိုတယ်တမာတိဖြစ်ရင်ဘာဖြစ်မှာလဲပညာဖြစ်မှာဒါဆိုရင်ပညာဖြစ်ဖို့တွေကြည့်ကျမတို့မမေးထားဘူးဘယ်အကြည့်လဲဒီနေရာလေးကိုမေးတာစိတ်ကြည်လင်ဖို့တဲ့မဟာအတ္တပူရတုလာကြည်လင်စေချောင်းတရားတွေပြောပါဆိုကျမတို့ကဒါကိုစဉ်းစားတီလာဆိုတာပါလေတီလာဆိုတာကျမစာချက်နေနော်ဓမ္မမိတ်ဆွေတို့ဒါကျမစဉ်းစားအဲ့လိုနေနေသွားတယ်တီလာဆိုတာပါလေကာယကံနဲ့ဝစီကံစင်ကြအောင်ဟလာကြိုးစားရအပြစ်ကင်းအောင်လုပ်ရမှာတမာတိဆိုတာပါလေဒါပဲအခုဒီနေရာလေးကိုမေးတာဒါဆိုရင်တီလဖြစ်စေမဲ့အနည်းဆုံးအကြောင်းကဘယ်ရလဲတီလဖြစ်အားတီလရဲ့အနည်းဆုံးတရားဒီဟီရီနဲ့ဩတ္တပဒီရလာပြီအဲ့တော့ကျွန်မစာကြည့်အဲ့လိုကြက်တာအကြောင်းတပားမိတ်ဆွေတို့အဲ့ဒါအကြောင်းအဲ့ဒါလေးကိုမှတ်ထားတီလရဲ့နည်းဆုံးတရားသည်ဟီရီနဲ့ဩတ္တပါအဲ့ဒီမှာလဲဆရာတော်ဘုရားဟောတရားတယ်ပါတယ်ဟီရီဆိုတာရှက်တာဩတ္တပါဆိုတာကြောက်တာဟုတ်ပြီနော်ရှက်တာဆက်ဆုပ်တာယွန်းရှားတာဩတ္တပါဆိုတာကြောက်တာနော်ကြောက်ရွံ့နေဘာတွေကိုရှက်တာလဲဆိုရင်ဟာလာအဝိအစားတွေကင်းဟာလာပေါ်နေတာဘာတွေကိုပြောတာမဟုတ်ဘူးမကောင်းမှုကိုရှက်တာမကောင်းမှုကိုဆက်ဆုပ်တာယွန်းရှားတာအဲ့ဒါဟီရိကြောက်တာကြတော့မကောင်းမှုလုပ်တာခံရမယ်အပြစ်တွေပညာရှိသူတော်ကောင်းကြီးတွေကဲ့ရဲ့မှားတွေကြောက်တာဒ
ဆိုရင်ဟိရိဥတ္တပဆိုရယ်မကောင်းမှုကိုရှက်ချင်းမကောင်းမှုပြုရမှာကြောက်ချင်းအကျိုးတွေရမှာကြောက်ချင်းအဲ့တော့အဲ့ဒါဒီဟိရိဥတ္တပဒီသီလရဲ့အနည်းဆုံးအကြောင်းပဲဒါဆိုရင်ဥပမာလေးထည့်ရင်ဟိရိကိုတန်တွေကနဲ့တန်တုံးနဲ့ပြောရင်တန်တုံးတစ်ဖက်မှာမစင်နေလူးမယ်တစ်ဖက်မှာရဲရဲညိအောင်အပူပေးထားမယ်ဘယ်ဘက်ကင်မလဲဆိုရင်မစင်လူးတဲ့ဘက်လည်းမကင်ဘူးဘာလို့လဲယွန်ရှားတယ်ဆက်ဆုပ်လို့မစင်နေပေမှာကြောက်လို့ရဲရဲညိတဲ့ဘက်လည်းမကင်ဘာလို့လဲအသားတွေလောင်သွားမှကြောက်တယ်ဒါကြောင့်မကင်ဒါပဲဒါကြောင့်မကောင်းမှုတွေလုပ်တာရှက်ချင်းမကောင်းမှုတွေလုပ်မှဟလာဖြစ်လာမဲ့အပြစ်တွေကိုကြောက်တယ်ဘာတွေလဲအဲ့ဒါကြောင့်ဟိရိဥဒ္ဒပရှိကာယကံဝစီကံနဲ့မကောင်းမှုတွေမကျူးလွန်တော့။အားကျွန်မအဲ့လိုကြက်လိုက်တော့နံပါတ်1အချက်ကဟိရိဥဒ္ဒပပြီးရင်ကာယကံဆိုတဲ့အတွက်ကာယဒုစရိုက်ကဘယ်နှပါးရှိလဲ ?3 ပါ။ဝစီဒုစရိုက်က4ပါ။ကာယဒုစရိုက်ဝစီဒုစရိုက်တွေကိုရှောင်ရမယ်။ရှောင်လို့ကာယဒုစရိုက်3ပါ၊ဝစီဒုစရိုက်4ပါဖြစ်အောင်လုပ်ရမယ်။ဒါဆိုရင်กายดุษยัยติก็နေပြီးတော့မကျူးလွန်ပဲตุตะตะชินตุษาโคจินตุเอญญาปิมาจินဆိုတော့กายดุษยัย3บาကိုရှောင်၍ตุอัตตะตะชินကရှောင်ในปานาติปาตาเวรมณีอะไรนาทานาเวรมณีกาเมตุเมษาสาราเวรมณีผิดลาไปဆိုရင်สินเจမှုရှိပြီกายเยกันสินเจမှုရှိအဲ့ဒါကိုปริตุฏฐะกายตมะสาระတစ်ချက်ရဒါနဲ့ကြက်တာပြီးရင်ဝစီဒုစရိုက်4ပါးရှောင်မယ်ဝစီဒုစရိုက်4ပါးမှာလိညာပြောမယ်တယောက်တယောက်ချစ်နေတာတွေပြိုကွဲသွားအောင်ကုန်းတိုက်မယ်ပိတုနာဝါစာเนาะကျန်းတန်းတဲ့ဇကားတွေပြောမယ်ဖရုတဝါစာအတိဘယ်မရှိအချိန်ကုန်အကျိုးမဲ့တဲ့အလုပ်တွေလုပ်မယ်တန်ဖတ်ပလာပါအဲ့ဒီဟာတွေရှောင်လိုက်ရေးပြီးတော့ဝစီသူ့စရိုက်လေးပါဖြစ်အောင်ဖြစ်လာရင်နှုတ်အပြောတွေစင်ကြရင်ပရိသုဒ္ဓဝစီတမစာရဖြစ်ပါပြီအဲ့ဒီနှစ်ခုကိုရိုးရိုးအချိန်နေမကအတ္တမူဝံကြောင့်အချိန်မှာစင်ကြအောင်လုပ်ရင်ပရိသုဒ္ဓအာဇီဝပေါင်းလိုက်တော့ပရိသုဒ္ဓအာဇီဝကျွန်မအဲ့ဒီကနေကြက်သွားတာဟုတ်ပြီနော်ဒီမှာဆိုရင်ပဲဒီနေရာမှာဒါဒါသည်ပရိသုဒ္ဓကာယတမစာရပရိသုဒ္ဓဝစီတမစာရအတ္တမွေးဝမ်းကြောင်းချိန်မှာဆောင်းရင်ပရိသုဒ္ဓစင်ကြဲတဲ့အာဇီဝဖြစ်လာပြီဒါဆိုရင်သီလဖြစ်လာပြီသီလပြီးရင်ဘာလာမလဲမနောစိတ်ကိုသွားတော့မယ်ဒါကြောင့်ကျွန်မဆရာတော်ဘုရားပြောတဲ့အစဉ်လေးမှာကျွန်မဒါလေးတစ်ခုကြော်ထည့်လိုက်တယ်ပရိသုဒ္ဓဇီဝကိုကြော်ပြောတယ်ဟုတ်ပြီနော်စာကြက်တာမဟုတ်လို့တကယ်ဖြစ်ရကလည်းဒါပဲကိုပြီးရင်ဘာလုပ်လဲမနောဒုစိတ်တွေစင်ကြယ်အောင်လုပ်ရမယ်ဆိုရင်မနောဒုစိတ်က၃ပါးရှိမယ်အဘိစာပြဘာဒမိစ္ဆာဒိဋ္ဌိဟုတ်ပြီနော်အဲ့ဒီကနေစင်ကြယ်အောင်လုပ်မယ်ဆိုတော့အနဘိစ္ဆာအပြဘာဒတမ္မာဒိဋ္ဌိအဲ့ဒီလိုဖြစ်ရင်ပရိသုဒ္ဓမနောတမ္မာစာရဖြစ်သွားပြီဟုတ်ပြီနော်ဒါဆိုရင်တမာတိဆိုတာစိတ်ကြည်လင်တဲ့အဆင့်ဆိုအဲ့ဒီအဆင့်ကိုမရောက်ခင်ဘာလာမလဲဆိုရင်မနောဒုစိတ်တွေကနေစင်ကြယ်ရမယ်ဆိုတော့ပရိသုဒ္ဓမနောတမာစာရအရင်လာမယ်ဒုစိတ်ကရှောင်တာပဲရှိသေးတယ်မနောဘရောမှသူများတွေပေါ်မှာဟလာအဘိစာသူများပစ္စည်းမလိုခြင်းမူအပြဘာဒအသိမတောင့်တာသူများကိုပျက်စီးစေခြင်းနဲ့စိတ်မထောင်မှန်ကန်တဲ့အယူအဆအဲ့ဒီမှာရင်ဓမ္မမေရှေတို့မိကွန်လေးတစ်ခုမှတ်မိရမယ်မနောဒုစိတ်သုံးပါးထဲမှာပါတဲ့အဘိစာရေဟိုဘက်မှာစိတ်အညစ်အကြေးမှာပါတဲ့အဘိစာရေတူသလားမတူသလားဆိုဒီနေရာလေးကနေမိကွန်ထွက်တာဟုတ်လားမနောဒုစိတ်ထဲမှာပါနေတဲ့အဘိစာကသူများပစ္စည်းကိုလိုချင်တာဟိုဘက်မှာပါတဲ့ကာမိစန္ဒနိဝရဏနေရာမှာဒီမဟာအဒဗရတုံးမှာဆိုရင်ကာမိစန္ဒနိဝရဏကိုဘယ်လိုသုံးလဲအဘိစာนิพพานะလို့တောင်းတယ်အဲ့ဒီအဘိစာလောဘကိုပြောတာကာမအယုန်နေမှာလူကျင်တဲ့လောဘအဲ့ထူးခြားချက်ကလေးနောက်မေးခွန်းမှာပါမယ်အဲ့ဒီတော့ပရိသုဒ္ဓမနောတမစာရဖြစ်လာပြီးရင်ခုစိတ်ကိုစင်ကြယ်စေဖို့ဘာလုပ်ရမလဲမိမိမှာရှိတဲ့ ద్వార 6ပါးတကား6ပေါက်ဆိုတာအာယုန်နေလာလို့ရှိရင်ဟုတ်လားလောဘဒေါသအစရှိတာတွေ
ဆိုရင်စိတ်အညစ်အကြေးတွေမဝင်အောင်မလုပ်နဲ့တတိနဲ့တတိနဲ့မလုပ်ရမယ်တတိရဲ့ပညာရဲ့ပါတယ်လေတတိနဲ့ဆရာတော်စကားဘယ်လိုသုံးလဲတတိနဲ့တတိနဲ့ဘယ်လိုသုံးလင်းလေးရှိလဲပညာနဲ့နှစ်ခုသုံးတယ်နော်တတိနဲ့ဆောင်စည်းမာလာဖြက်စည်းမြစ်မာလာပညာနဲ့ကဘာလုပ်မှာအဲ့ဒီအသုံးလေးကိုမှတ်မိရမယ်နော်တတိပညာကိုဆရာတော်ဖရာစကားလေးသုံးခါလာလှတယ်ကျမတို့ရေရွေးလေးပြောရင်တတိနဲ့စောင့်ထိန်မယ်ပညာနဲ့ဖြက်စည်းမြစ်မယ်အဲ့ဒီလောဘဒေါသတွေဟုတ်ပြီနော်အဲ့ဒါလေးကိုပဲပါဠိလိုအိန္ဒြိယေတုဂုတ်တထွာရလို့သုံးမယ်ဟုတ်လားအဲဆိုရင်ဘယ်နှချက်ရှိသွားပြီလဲ။နော်ကျမတို့ဒီအထိရှိသွားရင်6ချက်ရှိသွားပြီ။ပြီးရင်ဘာလုပ်ရမလဲ။ဘောဇဉ်နေမတ္တိညူတာတဲ့။ဘာလို့ဘောဇဉ်နေမတ္တိညူတာစိတ်ကြည်လင်စေဖို့ထည့်ရတယ်လဲဆိုရင်စိတ်အညစ်အကြေးထဲမှာအစာဟာရကိုအတိုင်းအရှည်မသိဘဲနဲ့လေ။အလွန်အကျွံစားရင်ထိဏမိတ်တာနိဗ္ဗာန်ရောမလာဘူးလား။ဟုတ်တယ်နော်။ကိုကြိုက်တဲ့အစာပဲဆိုပြီးအဲ့ဒါလေးကိုတက်မဲ့ပြီးတော့ရင်ဒီနေ့ဒီနေ့တော့ဥပုသ်ဆောင်နေဒီနေ့မွန်းလဲသွားပြီမဲ့မသိမ့်ထားအောင်မယ်လေနောက်နေ့အတွက်ဆိုသိမ့်ထားအောင်မယ်ဟုတ်လားနောက်တနေ့ကျရင်လည်းစားမယ်ဆိုရင်အဲ့ဒါကြိုက်တဲ့အစာတွေကျရင်လည်းကြိုက်တဲ့အလျောက်စားနေအောင်မယ်ဆိုရင်ကောရတ္တတနာဖြစ်နေမှာပေါ့ဒါပဲပေါ့ဒါကြောင့်ဘောဇနေမတ္တိညုတာကိုကြိုက်တဲ့အစာတွေမှလည်းကြိုက်လို့ဆိုပြီးအလွန်ကြုံမစားနဲ့နော်မသိနဲ့အစာတွေကိုလည်းဟလာကြိုက်ပေမဲ့မစားနဲ့သိနေအခါစားရကြလဲမကြိုက်ဘူးဆိုပြီးတော့လဲမစားပဲနဲ့မနေနဲ့အစာဟာရတွေမှာအတိုင်းအရှိသိရမယ်အလွန်ကျွန်းစားရင်ထိနာမိတ်တာနိဝရဏကြိုက်လို့စားရင်ကာမိဆန္ဒနိဝရဏမကြိုက်ရင်ပြဘာဒဒေါသနိဝရဏဒါတွေဖြစ်နိုင်တဲ့အတွက်စိတ်ကိုကြည်လင်စေမဲ့တရားတွေမှာဘာလုပ်လဲဘောဇနီမတ္တိညုတာလို့ထည့်လိုက်တယ်ကျမတို့ဥပုသ်သီလစောင့်ထိန်တဲ့အချိန်မှာလေစိတ်ကိုရိုးရိုး၅ပါးသီလကြတော့ကာယကံဝစီကံနေမှာအပြစ်မဖြစ်အောင်စောင့်ခြင်း၈ပါးသီလကြတော့ဘာဖြစ်လဲစိတ်စင်ကြယ်အောင်နေရတာဒါကြောင့်ဥပဝေသထမြတ်သောအခြင်းနဲ့နေတဲ့နေ့မှာဝိကာလဘောဇနာဆိုပြီးတော့မွန်းလွဲတဲ့အချိန်မှာအစာမစားရတော့ဘူးလေအဲ့ဒါဘာဖြစ်ခြင်းလို့လဲအဲ့ဒါခုနပြောတဲ့ကာမစန္ဒာနေဝရဏတွေလိုချင်တာတွေမဖြစ်အောင်ဟုတ်တယ်လားဒါကြောင့်တကယ်အကျင့်ကိုကျင့်မယ်ဆိုရင်တော်တဲ့တောင်ထဲမှာနေကြပြီတရားတကယ်အားထုတ်ရင်ဖရာကဘာဖြစ်လဲသင်္ကန်းသုံးတဲ့တပိတ်တစ်လုံးပဲပေးထားတာကြောင်အိမ်နေဓာတ်ဘူးတွေမတ်ခွက်တွေဘာတွေပေးသေးလို့လားရေခဲတစ်တာတွေပေးလို့လားဖရာတပြည့်တကယ်အစ်အဲ့လိုနေတာလေဒါမဲ့ကျမတို့ကအခုမှကျင့်တယ်လူတွေမဟုတ်လားအဲ့တော့လူပါနေခဲ့တဲ့အတိုင်းပဲဘာလို့လဲကျမတို့ရိတ်တာဝင်ပြီဆိုရင်ပဲအရင်ဆုံးဘာအလုပ်လုပ်လဲအဲ့ရလိတ်လိတ်တယ်လေအဲ့ရလိတ်ကိုအရင်ထုတ်တာဟုတ်လားမဟုတ်လားတကယ်တော်တဲ့တောင်ထဲမှာအဲ့ရလေးပါလို့လားသင်္ကန်းသုံးတဲ့တပိတ်တစ်လုံးပဲနော်ဘာမှမပါဘူးနော်ဟုတ်လားကျမတို့ကတော့အဲ့ရလေးလိတ်တယ်ပြီးရင်ပါလို့လဲအစားအသောက်တွေထည့်တော့တာပဲအဲဟိုကြလို့ရှိရင်စားတာအဆင်ပြေကြေးမှပြေအောင်မယ်လက်ဖက်ကလေးထည့်အောင်မှနော်အာလူကျော်လည်းကြိုက်တယ်အဲကော်ဖီကလည်းထည့်အောင်မယ်ဘာလို့လဲဟဲ့ဓာတ်ဘူးကလည်းယူအောင်မယ်ဆိုတော့ဟာကျမတို့မှဘာဖြစ်လဲငယ်များသည်အတောင်သားလေးဝင်ရှိတော်လဲကျမတို့ကတော့ရိတ်ခါတွေများလားမများအောင်လဲအိတ်ရင်လဲလေးငါးလေးနော်ဒီတိုင်းမအိတ်တက်ဖူးနော်ဟိုအိုက်တဲ့အချိန်ဆိုဆောင်းပါလေးချမ်းတဲ့ချိုဆိုဆောင်းထူလေးယူအောင်မှာငါဖက်လုံးလေးနဲ့မှအိတ်တက်တာဆိုကျမတို့တင်ရင်နဲ့အထုပ်တွေကမများလာဘူးလားအဲအဲ့ဒါတွေဒီကျမတို့ဘာဖြစ်ပြီလဲအဲ့ဒီဟာတွေကိုဖယ်ရှားပြရမှာလေနော်ဒါကြောင့်ဒီနေရာမှာဘောဇဉ်နေမတ်တေညွတာဆိုအစာအာဟာရတွေမှာလည်းအတိုင်းအစီသိရမယ်ဆိုကျမတို့တွေကတော့တည်သလားမတည်ဘူးလားဟိုမှာတပိတ်ပဲထားတဲ့အတွက်တပိတ်ဆေးပြီးပြီးပြီလေကျမတို့ကတော့မလုပ်ထားလေကို့မှာအိမ်မှာအကြောင်းအရိတ်တာအဆောင်မှာအကုန်လုံးပါမထားဘူးလားဟိုကကြွေးပြီးရင်စားခဲ့ပြီးရင်မပြီးသေးဘူးပြန်ရင်မလုပ်လဲနာရီလေးကြည့်မဟိုလိုသေးတယ်အချိန်လေးနော်ကော်ဖီလေးဖြော်တောက်လိုက်အောင်မှအဲဒါတွေနဲ့ညနေကျရင်ရောရိတ်တာကြွေးတဲ့အေးလေးတွေမကောက်တိုက်တဲ့အေးလေးတွေမကောက်အလှူရှင်မရှိရင်မတော့ရဘူးလေ။နော်အဲ့ဒါကြောင့်တော်တဲ့တောင်ထဲမှာနေတဲ့သူဘလို့လို့အေးအေးလာတိုက်မလဲ။ဒါမှမဟုတ်ရေပဲဖုံးပေးရမှာပေါ့။အခုကျမတို့ကတော့ညနေကျရင်အဖျော်လေးဖျော်မှဟဲ့စတုမတူလေးလဲစောင်းမှဘိုက်ကစားတယ်။ဟဲ့ထညက်ကလည်းအပ်တယ်တဲ့။
ဟဲ့ဂျင်းလေးလဲစားလို့ရဆိုကျမတို့တွေသွားကုန်ပြီအဲ့ဒါဆိုရင်ဘောဇနေမတင်ညူတာလည်းမဖြစ်ဘူးပေါ့သင်္ကန်းသုံးတင်တပိတ်တလုံးနဲ့နေရမှာလေနော်ဒါဆိုရင်အဲ့ဒါအပြင်ကိုစိတ်ကြည်လင်စေဖို့တရားအားထုတ်ရင်ဘာလို့သေးလဲစာဂရိယာနုယောဂဆိုတဲ့အတွဲနိုးနိုးကြာကြာသောတတိယကျိုးကျိုးစားစားသောဝရိယရှိရမယ်ဆိုရင်စိတ်ကြည်လင်စေဖို့မဟာအတ္တပုရတုလာအချက်ဘယ်နှချက်လဲရှစ်ချက်မာဟီတီလရဲ့နီးစွာသောအကြာဟီရီဩတပတီလကိုပြောရင်၃ချက်ပြောမယ်ပရိသုဒ္ဓကာယတမစာရာပရိသုဒ္ဓဝစီတမစာရာပရိသုဒ္ဓအာဇီဝတမာတိအတွက်ကို၄ချက်ပြီးသွားပြီတီလတမာတိစိတ်ကြည်လင်ဖို့ဖြစ်စေဖို့ကြည်လင်ဖို့ဖြစ်စေဖို့ပရိသုဒ္ဓမနောတမစာရာဣန္ဒြိယေတုဂௌတာဒွာရဘောဇနိမတ်တင်ညုတာသာဂရိယာနုယောဂပြီးသွားရောအဲ့ဒါဆိုရင်ကြက်လို့ရကျမတို့အဲ့ဒီလိုလေးကြက်တယ်ရပြီနော်ဒီအဲ့ဒီထဲမှာပါတဲ့ဟာလာပရိသုဒ္ဓကာယတမစာရဆိုတာဘာလဲပရိသုဒ္ဓဝစီတမစာရဆိုတာဘာလဲရတော့ရပြီသားတွေလို့ထင်တာပေါ့နော်မရတဲ့သူတော့ဘာဏတိပတ္တအရိဏတန္တာနဲ့ကြည့်ပေါ့ပြီးရင် question 5အရေးကြီးတော့နော်အရေးကြီးတဲ့ဩဒီနေရာမှာလေးတွေပါသေးတယ်နော်အဘောဇနေမတ်တေညုတာဆိုအဲ့နောက်မှာပါပါလိမ့်မယ်ခထားလိုက်ပါတော့ဒါမှပြောတော့ဦးနော်ဒီနာလေးမှာကဲအရေးကြီးသောအညစ်အကြေးနိဝရဏ၅မျိုးကိုဖော်ပြပြီးအဘဲအကြောင်းအရေးကြီးအကြောင်းပြောပါအဲ့ဒါလေးလည်းနည်းနည်းသင်ချင်လို့ကျမလေးဓမ္မမိတ်ဆွေတို့ဟိုကလေး question တွေမှာရေးရင်အထဲထဲမှာပါတဲ့စလုံးတွေမှန်တယ်များခုဒါဓမ္မလေးကြည့်ဦးစိန်ဦးကဒီလိုလေးတွေရေးထားတယ်နော်အထရေကဏန်းနေပေါ့ကဏန်းနေကိုရေးအဲ့ဒီလိုကဏန်းကြီးပေါ့ဒါခေါ်တာပေါ့နော်ဒါတစ်အကြီးကြီးအဲ့လိုမရေးရအောင်အဲ့ဒီဟာဒီနံပါတ်မေကွန်းနံပါတ်ပုတ်စာတွေပဲရေးရအဲ့ဒီလိုတစ်အကြီးတို့ပါတို့ဒီဒီဟာပေါ့ line ဒီလို question မျိုးမှာဒါတော့ကငါးလို့ရေးထားတာတကယ်စာမွေးမေကွန်းဆိုဒါဒီဒီမှာနံပါတ်၅ဒီလိုရေးရတာဒီ underline အပြင်ကိုထုတ်မှာပေါ့နော်ဒါကျမတို့စာမွေးဖြည့်ဒီအတွင်းထဲမှာရှိတဲ့ကဏ္ဍနေဒီအသေးရမှာအဲ့တော့အသေးရတယ်ဆိုရင်မလုပ်ရမလဲဆိုလက်သေးခွင်းထဲမှာထည့်ရမှာဒါကြောင့်ကျမဒါလေးတွေကိုပြင်ပေးတယ်သတိရတာလေးတွေပေါ့နော်တွေ့တာလေးအဲ့ကြောင့်ဒီမှာဆိုဒီမှာတစ်ကိုဒီလိုရေးထားတယ်အဲ့ဒီအစားဘာပြင်မလဲအကျင့်လို့ရအောင်နော်တစ်ကာမိစန္ဒနိဝရဏနှင်းဗျာပါဒနိဝရဏဒီမှာကွန်ပျူတာရိုက်တဲ့သူကသဘောမပေါက်တော့ဒီမှာ3နဲ့တွေ့လား3ဒီဘက်ကြမှာထိနာမိတာနေဝရဒါကွန်ပျူတာသမားဒါကြောင့်ကျမတို့ကဘာလုပ်ရမလဲဒါမျိုးဆိုရင်ဒါကြောင့်စာအုပ်တွေဘာတွေမှာကျမတို့ edit လုပ်တယ်ဆိုရင်ဒီ ਆ တွေကိုဒါမျိုး3ဆိုရင်ဒီပုံစံပေါ့ကွန်ပျူတာရိုက်တဲ့သူကိုနားလည်အောင်ကျမတို့ကဘာလုပ်ပြီးလဲဆိုရင်အဲကျမတို့ဒါ editor ပညာပေါ့အဲ့လိုလေးလုပ်ပြီးဒီ ਆ ဒီအောက်ကိုချဆိုရဲအတိတ်ပဲเนาะဒီမှာမထားရဒါ editor ပညာပေါ့เนาะဒါကြောင့်ကုဓမ္မမိတ်ဆွေတို့ကြတော့ဒါမျိုးဘတော်မှမရေးမိစေနဲ့ဒီမှာဗာရေးမလဲနံပါတ်3ထီနာမိတ်တာနိဝရဏနံပါတ်4ဩဒိဆာကုတ်ကုတ်ဆာနိဝရဏနံပါတ်5ဝိစီကိစ္စာနိဝရဏဖြစ်ပါသည်ရပြီเนาะအဲ့ဒါလေးသိရမယ်အေးအဲ့ဒီမှာအဘဲကြောင့်အရေးကြီးကြောင်ပြောပြပါတဲ့အရေးကြီးတဲ့အညစ်အကြေး၅မျိုးဆိုတော့ဘာကြောင့်အရေးကြီးလဲဆိုအဲ့ဒီနိဝရဏတို့သည်ဘာကြောင့်အရေးကြီးလဲစိတ်ကိုပူပန်စေတတ်ပြီးဒါစိတ်ကိုပူပန်စေတယ်ဒါတမာတိအတွက်ပြောခြင်းနောက်တစ်ခုကဘာတဲ့လဲပညာဉာဏ်ကိုအားပြော့စေသောကြောင့်ဖယ်ရှားပြင်လိုအပ်တဲ့အညစ်အကြေးဖြစ်ပါတယ်ဒါပဲနော်စိတ်ကိုပူပန်ဆင်းရဲစေတယ်ပြီးရင်ပညာဉာဏ်ကိုအပြော့စေတယ်တကယ်နောက်တစ်ခုအဘိဇံလောကီပဟာယရင်ပါဝင်သောလောကသည်အဘေယာကိုဆိုလိုသည်နိသိအောင်မဒီထဲမှာပါတဲ့ဒီမှာလောကီဆိုတဲ့ဟာဒီလောကသည်တဲ့ဘာကိုဆိုလိုလဲဥပါဒံတို့ ਨੇ ဆွဲကတ်နေတဲ့ဥပါဒံဒီဟူသောတဏှာဒိဋ္ဌိတို့ ਨੇ ဆွဲကတ်နေသောဥပါဒာနဲ့ခန္ဓာ၅ပါးကိုဆိုလိုပါတယ်ဒါပဲ
ဥပါဒံနဲ့ခန္ဓာ၅ပါးဆိုတာဘယ်အရာလဲဥပါဒံဒီဟုသောတဏ္ဍာဒိဋ္ဌိတို့ဖြင့်ဆွဲလန်းပြီးတိမ့်ပိုက်ထားသောခန္ဓာ၅ပါးတနည်းအားဖြင့်ဒါလောကီယုတ်နဲ့ခန္ဓာတွေပေါ့နော်တဏ္ဍာဒိဋ္ဌိတို့နဲ့ဆွဲလန်းပြီးတဏ္ဍာဒိဋ္ဌိများဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးနောင်ဖြစ်ပေါ်လာနိုင်တဲ့ခန္ဓာ၅ပါးကိုခေါ်ပါတယ်ဒါလည်းသိပြန်ဦးလေးပဲနောက်တစ်ခါအရက်ပြောတဲ့မနောကံအရာမှာပါတဲ့ခုနောက်စာအဘိဓစာတဲ့ဆိုမနောထုစိတ်ထဲမှာပါနေတဲ့ပရိသုဒ္ဓမနောတမစာရမှာပါနေတဲ့မနောဒုစိတ်သုံးပါးမှာပါနေတဲ့ကျမတို့အဘိဓစာဆိုတာဘာလဲတဲ့အဘိဓစာဆိုတာသူပိုင်ပစ္စည်းသူတစ်ပါးပစ္စည်းကိုကိုယ်ပစ္စည်းအဲ့ဒီမှာဖြစ်ခြင်းမှုဖြစ်နေတယ်နော်ဒါကွန်ပျူတာ error ပဲချင်းကိုရေးတဲ့နေရာမှာလိုချင်နေ၊သွားချင်နေ၊စားချင်နေဆိုရဲချင်းသည်ရပ်ပင်ချင်ဖြစ်ရမယ်။အခုဒီမှာရပ်ရစ်ချင်ဆိုတာကိုက်တဲ့ mosquito ပြောမှာနော်ဒါမဟုတ်ဘူးနော်။အဲ့ဒါရပ်ပင်ချင်ဒါကြောင့်ဖြစ်ချင်မှုလောဘရဲ့အဘိဇံလောကီပဟာယမှာပါနေတဲ့အဘိစာမတူပုံကိုရှင်းပြပါတယ်ဒါလည်းဆရာတော်ခဏခဏပြောတယ်ဒါအဘိဓမ္မာတွေမှာသိစေခြင်းလို့ဆရာတော်ဟောတဲ့တရားတော်တော်များများမှာတွေ့ရပါတယ်။မနောတုစေအရာမှာပါတဲ့အဘိဓစာကသူပိုင်ဥစ္စာညွတ်တယ်၊သူပဲပစ္စည်းကိုပစ္စည်းဖြစ်ခြင်းနဲ့လောဘဖြစ်ပါတယ်။တဏီယိုယိုလောဘမဟုတ်ဘူး၊မတရားတဲ့လောဘ။ကြောင့်တမညီမျှတဲ့လောဘမဟုတ်ဘူး၊ဝိတမလောဘလို့တုံးတယ်။နော်။လွန်ကဲနေတဲ့လောဘဖြစ်ပါတယ်တဲ့သူများပစ္စည်းကိုပစ္စည်းလို့ကြ။အဘိဇံလောကီပဟာယမှာပါတဲ့အဘိဓစာကပါလေဆိုရင်ကာမစ္ဆန္ဒနိဝရဏကိုပြောချင်တာလောဘပဲဒါကြောင့်ကာမစ္ဆန္ဒဆိုတဲ့အကြောင်းကာမအာယုန်နေမှာလိုချင်တာကိုပြောချင်တဲ့အတွက်မျက်စိဖြင့်အစဉ်အာယုန်တစ်ခုကိုမြင်နေအဲ့ဒါမြင်နေဥပမာလေးတစ်ခုမြင်ပြီးရင်မြင်အောင်ကြည့်အောင်နံပါတ်1ထိုအာယုန်ပေါ်တွေးတယ်မျက်စိနဲ့အစဉ်ရူပယုန်မြင်နေတွေးတယ်ဆိုတဲ့ကဘာနဲ့လဲမနှောနဲ့တွေးနေတာဒါရေးပုံစာချက်ဖို့ပြောချင်တယ်။ဒါမျိုးဆိုဒီစာပိုက်ကြီးကဘာလို့ပြောမှမသိတွေးလိုက်မိတဲ့အခါမှာဘာလို့လဲ။ဒီအာယုံလေးမှာလိုချင်လိုက်တာ၊ကြိုက်လိုက်တာလို့တွေးတယ်။အဲ့တွေးတာလေးကိုဖြတ်လိုက်အဲ့ဒါမနှောနဲ့တွေးလိုက်တာ။နံပါတ်1တွေးပြီးမနှောပြီးရင်ဘာလာမလဲ။အဲ့မနှောကနေပြီးတော့ဝစီနဲ့ကာယပြောင်းမှာပေါ့။အဲ့တော့ဝစီနဲ့ဘာလုပ်လဲ။နှုတ်ဖြင့်နံပါတ်1နှုတ်ဖြင့်ကြိုက်တယ်လို့ပြောမယ်ကြိုက်တယ်လို့တွေးမယ်ကြိုက်လိုက်တာလို့ပြောမယ်နံပါတ်3ကြိုက်ပြီးအဲ့ဒီအာယုံကိုရအောင်ကြိုးစားမယ်အဲကြောင့်မြင်ကြည့်ရင်မနောကံဝစီကံကာယကံအဲ့လိုလေးမှတ်လိုက်ရင်ဒီစာကျက်လို့ရတာပေါ့ဟာမှန်းမသိနေမို့ဆိုရင်တွေးတယ်ထိုအာယုံပေါ်တွေးတယ်ကြိုက်လိုက်တာလူကျင်လိုက်တာလို့တွေးတယ်နှုတ်နဲ့ပြောတယ်နောက်ဆုံးရအောင်ကြိုးစားဆိုဒီဟာကမနောကံရယ်ဝစီကံရယ်ကာယကံရယ်လို့မြင်လိုက်ရင်ပြီးသွားပြီဒါကြောင့်ကျမဒါကိုဓမ္မမိတ်ဆွေတို့စာကြည့်ရင်လွဲအောင်လက်သေးခွင့်နဲ့မှကျမထည့်ပေးတာနံပါတ်1အတွေးမနောကံနံပါတ်2နှုတ်နဲ့ပြောတယ်ဝစီနံပါတ်3ရအောင်ကြိုးစားတယ်ကာယဟုတ်လားဒါပဲအဲ့ဒီလိုဆိုရင်နဲ့အဲ့ဒီလိုဟလာမျက်စိနဲ့အစင်းတစ်ခုကိုမြင်လှလိုက်တဲ့အစင်းစိတ်ထဲကတွေးလိုက်တယ်နောက်ကနေဟဲ့တိတ်လာတာပဲနံပါတ်3ငါရချင်လိုက်တာစ조사မယ်ဒါပဲပေါ့အဲ့ဒီလို3ဆင့်အဲ့ဒါကိုပဲအဲ့ဒီလောဘကိုဘာလို့သုံးလဲအစင်းနဲ့ပတ်သက်တဲ့လိုချင်တဲ့စန္ဒအဲ့ဒါကာမစ္စန္ဒဆိုတဲ့လောဘပါတဲ့ဒါဆိုရင်နားဖြင့်အတန်တစ်ခုကိုနားထောင်ရင်ရောဟဲ့တိတ်ကောင်းတဲ့အတန်လေးပါလားလို့တွေးမယ်နှုတ်ကလည်းပြောမယ်အဲ့ဒီအတန်ကိုနားထောင်ရအောင်ငါဒီခွေတော့ဝေဥမာပဲဒါသွားပြီเนาะဒီတိုင်းပဲအနံ့အရသာအတွေ့အထိအကုန်ပြောရင်ဒီတိုင်းပဲဒါဆိုတအားယုံတစ်ခုတည်းမျက်စိနားနှာခေါင်းရှာကိုယ်တွေမကပဲ ਨੇ အဲ့ဒီအစင်းအတန်အနံ့အရသာအတွေ့အထိတွေနဲ့ပေါင်းဆက်ထားသောပုဂ္ဂိုလ်တတ္တဝါတယောက်ဆိုရင်ရောဒါပဲဒီပေါ်မှာလည်းလိုချင်မှာပဲအဲ့ဒီလိုနဲ့ဖွဲ့စည်းထားတဲ့အရာဝတ္ထုအိမ်ခြံဝင်းနေရောအဲ့လိုမျိုးနဲ့ဖွဲ့စည်းထားတဲ့အကုံတော့မပါဘူးပေါ့အဝိအစားဆိုရင်အစင်းပါမှာပေါ့အတွေ့အထိပါမှာပေါ့အဲ့ဒါမျိုးလေးတွေရောအကုံလုံးမြင်ကြည့်မျက်စိဖြင့်အစင်းနားဖြင့်အတန်ဆိုရင်အဝိအစားဆိုရင်အတန်မပါဘူးလေအစင်းပါမှာပေါ့ဟာအင်ဒိုနီးရှားဘာတိတ်ဆိုအနံ့လေးရောမပါဘူးလားအနံ့လေးလည်းပါမှာပေါ့အတွေ့အထိပါမှာပေါ့အရသာတော့မပါဘူးပေါ့အဲ့ပန်းသေးလေးတစ်လုံးဆိုရင်ရောအစင်းပါမှာပေါ့
အနံ့ပါမှာပေါ့အတန်တော့မကြောက်ဘူးပေါ့အရသာပါမှာပေါ့အတွေ့အထိကလည်းဟလာကြွတ်ကြွတ်ကလေးဆိုပိုကြိုက်တာ哦ဟဲဒါမျိုးလေးတွေအဲ့ဒီလိုတွေးကြည့်ရင်အဲ့ဒါဒီအစေးအသက်အနံ့အရသာအတွေ့အထိပေါ်မှာဖွဲ့စည်းထားတဲ့ဒီအာယုံတွေကိုလိုချင်တဲ့စန္ဒတွေပါလေကာမစန္ဒနိဝရဏပေါ့အဲ့ဒီလိုလေးသဘောပေါက်လိုက်ရေးအဲ့ဒီဟာကိုဘာလို့ရမလဲလောကီလောကမှားဆိုတာဥပဒဏ်ဆွဲနေတဲ့ခန္ဓာလောကီမှာအဘိဇံပဟယပယ်ပြရမယ်တရားအဲ့ပယ်ပြရမယ်လောဘဆိုတာကာမစန္ဒနိဝရဏအဘိဇာကိုသုံးနေနောက်တစ်ခါမနောဒုစရိုက်မှာပါနေတဲ့အဘိဇာကကြတော့သူများပစ္စည်းကိုမတရားကိုယ်ပိုင်အနေနဲ့လိုချင်တဲ့ဝိတမလောဘကိုဆုလိုတယ်ရှင်းလားနားလေတယ်နော်အဲ့တော့ပုံသေးကြီးနေနဲ့ဉာဏ်စီဖြင့်အစဉ်ကိုမြင်လင်းနားဖြင့်အတန်ကိုကြားလင်းဆိုရာကြီးတွေကိုအလွတ်ကြီးကြဲ့ပြီးတော့ဒါနေတယ်မယက်နဲ့နော်ဓမ္မမေရှိတို့အဲခွက်လေးတစ်လုံးကြိုက်တယ်ဆိုရင်ဒီခွက်ကလေးရဲ့အယောင်အစင်ပါမှာပေါ့အဲစသည်ဖြင့်အတွေ့ပါမှာပေါ့ဟဲ့စသည်ဖြင့်ကျမတို့ယူပါမှာပေါ့နော်လူတယောက်ဆိုရင်အဲ့ဒီတိုင်းပဲပေါ့သူကြိုက်ရင်အစင်ပါမယ်သူအတန်ပါမယ်အနံ့တော့လာနံ့မှရမှာပေါ့အနံ့ပါမယ်အရသာလေးပဲမပါဘူးပေါ့တော့အတွေ့ပါမယ်အဲ့ဒီလိုပေါ့အိမ်တလုံးဆိုရင်ကောအဲ့ဒီပုံစံလေးတွေခြံတစ်ခုကားတစ်စီးဆိုရင်ကောအဲ့တော့တက်ရှိဖြစ်စီတက်မဲ့ဖြစ်စီပေါ့အဲကြောင်လေးတစ်ကောင်မွေးမယ်ဆိုရင်ကောအစင်ပါမှာပေါ့အဲသူ့အတန်လေးပါမှာပေါ့ဟာလာသူ့အတွေ့အထိလေးပါမှာပေါ့အဲသွားပြီးတော့သူ့အနံ့တော့သွားမနံ့ဘူးပေါ့နော်ရေချိုးတာသွားမယ်ဒါအတွေ့အရသာဒါမျိုးစသည်ဖြင့်ကျမတို့အဲ့ဓာရီအကုန်လုံးပေါ်မှာလိုချင်တဲ့လောဘကိုဘာလို့သုံးလဲကာမစ္ဆန္ဒနိဗ္ဗာန်ဒါပဲနော်စသည်ဖြင့်အဲ့ဒါကြည့်မယ်အဲ့တော့ကာမစ္ဆန္ဒပေယံအကြောင်း6မျိုးတဲ့ကဲကာမစ္ဆန္ဒပေယံအကြောင်း6မျိုးမှားဆိုရင်ကျမတို့ကလေဒီညလေးအမြဲပါမယ်အဲ့ဒါကျမဓမ္မမေရှိတို့ဇယားလေးနဲ့ဆွဲခိုင်းထားတယ်နော်ဇယားလေးနဲ့ကြည်တာကောင်းတယ်ဒါပေမဲ့လွယ်အောင်ပြောမယ်နော်ဒီမှာကြည့်ရင်အားလုံးကာမစ္ဆန္ဒနိဝရဏကိုပေယံ6မျိုးပြဘာဒါကိုပယံ6မျိုးသီနမိတ်ဒနိဝရဏ6မျိုးဩဒိစ္စကုတ်ကုတ်စ6မျိုးဝိစီကိစ္စ6မျိုးဆို6မျိုး6မျိုးတွေအကုန်ရှိတယ်စိတ်ကြည်လင်မဲ့အကြောင်းဆို10မျိုးရှိမယ်အဲ့တော့အလွယ်ဆုံးကဒီမှာသူ့အစဉ်အတိုင်းဆိုရင်ဟဲ့ဒီမှာ9နဲ့6ကအကုန်လုံးမှာပါမယ်ဟုတ်လားအဲ့တော့ကျမကသဘောနဲ့ကြက်တာသဘောနဲ့ဆိုတာကျင့်စဉ်အတွက်ကျမကြက်မှာအဲ့ဒါဆိုရင်အဲ့ဒီမှာကျမဆိုရင်9နဲ့6ကိုမရှိတဲ့ဟာဒီတင့်နဲ့နှိဖြစ်သွားမယ်ကာမစ္ဆန္ဒနိဝရဏဆိုတာကာမအာယုန်နေမှာလိုချင်တဲ့လောဘမဟုတ်ဘူးလားလောဘအဲ့ဒီလောဘကိုဘာလို့ရမလဲဖယ်ရှားပစ်ဖို့ဆိုရင်နံပါတ်1ဘာလို့လဲကလျာဏမိတ်တာလိုတာပေါ့မိတ်ကောင်းဆွေကောင်းရှိဖို့မလိုဘူးလားအဲ့ဒီကလျာဏမိတ်တာဆိုတာကျမတို့အတွက်အကောင်းဆုံးမိတ်ဆွေသည်ဝိသုဒ္ဓိမေတ္တာသင်ရမယ်မြတ်စွာဘုရားအဲ့တော့မြတ်စွာဘုရားမရှိတော့တဲ့အချိန်ကျမတို့ရဲ့ဆရာတော်တမတော်ကြီးတွေပေါ့ကုတာဆိုရင်ကုဆိုရိုးရိုးပဲပြောဗာကျုပ်ဆရာတော်ဘုရားကြီးပေါ့နော်ဒါကျမတို့ရဲ့ဆရာပေါ့နော်ဘုရားကိုစားဘုရားရဲ့ပြီးရင်ကို့မှာဒီကာမဂုဏ်အာယုန်တွေကိုလိုချင်နေတယ်နော်အခုကျမတို့ညီတော်မင်းနှံဆိုရင်သူလက်ထပ်ပြီးကစားဇဏပတကလျာဏီနဲ့ခွဲခဲ့ရတာလေသူဘာဖြစ်နေလဲကာမစ္ဆန္ဒနိဝရဏဖြစ်နေတာပေါ့အဲ့တော့နံပါတ်1ကကလျာဏမိတ်တဆိုရယ်မြတ်စွာဘုရားရှိရမှာပေါ့မြတ်စွာဘုရားသူ့စရိုက်နဲ့ကိုက်ညီတဲ့တရားမဟုတ်လားဒါပဲတင့်လျော်တဲ့အခါတရားဟောမယ်ဒါနံပါတ်1ပေါ့ပြီးတဲ့အခါဘာလုပ်ရမလဲအဲ့ဒီမှာကာမိစန္ဒနိရောဓနာတိလောဘဖြစ်တဲ့အတွက်ကြောင့်အဲ့ဒီတွေ့တာစရာအာယုန်ဒီအပေါ်မှာဘာထည့်ရမလဲလောဘတရားဆိုရာဂစရိုက်ပယ်ဖို့လှပတယ်တင့်တယ်တာနှလုံးသွင်းရင်ပို့ဖြစ်မယ်ဆိုတော့မတရားမတင့်တယ်တဲ့အတုပါပွားမှာမဟုတ်ဘူးလားဒါကြောင့်အဲ့ဒီဟာဒီတင့်နဲ့နှစ်ဒီ9နဲ့6ကိုကျမယူလိုက်တယ်မိကောင်းဆွေကောင်းရှိရမယ်အဲ့ဒီဖြစ်နေတဲ့အခါမှာတင့်လျော်တဲ့ကုဆိုကာမစ္ဆန္ဒနိဝရဏဆိုလောဘဖြစ်ရင်လောဘကိုဖယ်တက်စေဖို့တင့်လျော်တဲ့တရားဟောရမယ်ဆိုအခုဖေရဟောပြီရာဂစရိုက်အတွက်အထူးတင့်လျော်တဲ့တရားမှာဘာတဲ့လဲအတုပါကမထံမဟုတ်ဘူးလားဒါဆိုရင်နှစ်ချက်ရပြီအတုပါနမိတ်အာယုံယူလိုက်ပါပြီးရင်ဘာလုပ်မလဲအတုပါဘာဝနာပွားပါဟုတ်တင်းလျော်တဲ့တရားကိုနာပါဆိုရင်ကျမအတုပါနမိတ်အတုပါဘာလေးချက်ဖြစ်သွားပြီပြီးရင်ဒီလောဘကိုဖယ်ရမှာမဟုတ်ဘူးလားလောဘမဖြစ်စေဖို့ဘာလုပ်ရမလဲဣန္ဒြိယ
ဣန္ဒြေရေသူဂုတ်တ္တဓွာရပေါ့ဣန္ဒြေတွေကိုမျက်စိနားနှာခေါင်းရှာကိုယ်စိတ်တွေဓွာရ6ပါးတွေမှာလောဘဒေါသတွေမဝင်အောင်ဆိုလောဒေါသဖယ်လိုက်လောဘမဝင်အောင်တတိနဲ့ထိန်ပညာနဲ့ဖယ်ရှားမှာမဟုတ်ဘူးလားဒါဆိုရင်အဲ့ဒါဣန္ဒြေရေသူဂုတ်တ္တဓွာရပြီးရင်ဘာလာမလဲအဲ့ဒီလောဘတွေမဖြစ်အောင်ဘောဇနီမတ္တညုတာပဲအစာဟာရမှာအတိုင်းရှိသိဆိုဘာလို့ဘောဇနီမတ္တညုတာလဲတရားဓမ္မတွေအထုတ်တဲ့အချိန်မှာဒီရာဂကိုပယ်ဖို့ဆိုတမထအထုတ်ရမှာမဟုတ်ဘူးလားဒီတမထအထုတ်ဖို့ဆိုရင်ကျမတို့အစာတွေအလွန်ကျွန်းဆိုင်ထိနာမိတ်တနိဝရဏတွေဝင်ပါလေအဲ့တော့ဖယ်လိုက်ပါအောင်ထိနာမိတ်တဒီရာဂကိုဖယ်မှာဖြစ်တဲ့အတွက်ကြောင့်အစာဟာရတွေအပြည့်အဝဆိုင်ဘာဖြစ်ချင်မလဲကျမတို့ကာမဂုဏ်မှီဝဲချင်မှာပေါ့ဒါပဲဒါကြောင့်ကျမတို့ဘောဇနေမတ္တိညုတာကိုကာမိစန္ဒနိဝရဏမှာဘာလို့ထည့်ထားတာလဲဆိုရင်ဟလာအစာဟာရတွေအချိန်တိုင်းစားလို့ရှိရင်ကျမတို့ဥပုသ်ဆောင်နေဆိုရင်ဘာကိုဖယ်ခိုင်းလဲဘဲစာကိုဖယ်ခိုင်းလဲမွန်းလွဲပြီးနောက်ပိုင်းကိုဖယ်ခိုင်းလဲစဉ်းစားကြည့်ရင်ကျမတို့မနေ့ပိုင်းစားအစာစားတယ်ဆိုတာကျမစာချက်နီးသိနေတာနော်တရားသဘောကိုသိနေအစာစားတာဘာလို့ခြင်းလို့လဲအားလို့ခြင်းလို့မနေ့စာစားလိုက်တဲ့အားနေလဲစားစားလိုက်တဲ့အားတွေဒီလုပ်ငန်းခွင်တွေမှာအသုံးချဖို့အလုပ်တွေကြောင်းနေရပြန်လာတဲ့အချိန်မှာညနေစားစားလာတဲ့ဟာရလာတဲ့အားဒီဘယ်နေရာမှာအသုံးချမလဲကာမဂုဏ်အာယုံမှာအသုံးချမယ်ဒါကြောင့်ခုကျမတို့ဘောဇနေမတ်တေညုတာဆိုအစာအာရမှာအတိုင်းအတာနဲ့မချိန်ဒါကြောင့်ဥပုသ်ဆောင်တဲ့နေ့ဆိုရင်ဝိကာလဘောဇနာထဲ့တယ်လို့မှတ်ထားလိုက်ရင်ဒီကာမိစန္ဒနိဝရဏကိုဖယ်ရှားဖို့ရနံပါတ်1ကလျာဏမိတ်တာမိကောင်းဆွေကောင်းရှိရမယ်ပြီးရင်သင်လျော်တဲ့တရားစကားနာရမယ်အဲ့ဒီကာမိစန္ဒနိရဏတိလောဘဖြစ်တဲ့သင်လျော်တဲ့တရားမှာဘာပေးမလဲအတုပနမိတ်နဲ့အတုပဘာဝနာပွားခိုင်းမယ်ပြီးရင်ဓွာရတွေမှာမျက်စိနားနှာခေါင်းရှာကိုယ်တွေမှာဓွာရတွေမှာလောဘမဖြစ်အောင်တတိနဲ့ထိန်ပညာနဲ့ဖယ်ရှားဖို့ဣန္ဒြိယေတုဂုတ်တ္တဓွာရဒီအောင်ထည့်တယ်ပြီးအစာဟာရမှာအတိုင်းရှည်နဲ့သိဒါဆို6ချက်ကရသွားပြီဟုတ်ပြီနော်ကဲဒါဆိုရင်နောက်တစ်ချိန်မှကျွန်မဆက်မယ်ခဏနားမယ်နော်